එතනෝ නමෝතත් අදින්න සාදරම නෝ නමෝතත් භගවතෝ රහතෝ ධම්මතෝ တဲ့နားလေးမစားခင်ယင်ထုံးစံတိုင်းပေါ့ဟိုကျွန်တော်ထက်အသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်လေးကောင်းအပြင်ကြီးတဲ့လူလေးညာအပြင်ကြီးတဲ့ပုဂ္ဂိုလ်လေးတဲ့အပြင်ကြီးတဲ့ပုဂ္ဂိုလ်လေးကျွန်တော်ယောဒီစွာဖြင့်ကာရဝပြုပါတယ်ကျွန်တော်နဲ့တက်တူရွယ်တူငယ်ရွယ်တူအားလုံးကိုလည်းကျွန်တော်လေးစားစွာဖြင့်ကာရဝပြုပါတယ်ဒီနေ့ကျွန်တော်တို့စာမှာကဒီပကိမိုင်းလေးဟိုဓမ္မမိတ်ဆွေတို့ပြီးခဲ့တဲ့အပတ်ကကျွန်တော်ကဟိုဇောကိုကျွန်တော်တို့လင်္ကာလေးနဲ့ချက်တာလေအဲ့ဒါလေးမှာကျွန်တော်ဆုံးသွားတယ်အကုဟာတိကုကရီလောကုတို့ငါအူရောဇောဟုခေါ်တတရှေလေးခုရောကာမဇောနောက်သုံးခုအပနာဆိုပြီးတော့လေကျွန်တော်တို့အဲ့ဒီဟာအဲ့ဒါလေးကတော့ကျွန်တော်တို့အမြဲတမ်းအဲ့ဒါ apply လုပ်အောင်မလို့ဒါလေးကိုကျွန်တော်ဘောက်ကလေးနဲ့ကျွန်တော်တို့ထည့်ထားပါတယ်အဲ့ဒါလေးကတော့ချက်ကိုချက်ထားမှာပါလို့ဆိုနောက်ပိုင်းမှာလာမဲ့ဝိထီတို့ဘာလို့ကျွန်တော်ဒီဇောကမပါလို့မရတော့ဘူးလေအဲ့ဒီမှာကျွန်တော်တွေ့တဲ့အခါကျရင်ကာမဇောတွေ့တဲ့အခါအပနာဇောတွေ့တဲ့အခါကျလို့ရှိရင်အဲ့ဒီသင်္ကာလေးကတိတ်အသုံးကျပါတယ်အဲ့တော့ကျွန်တော်ကဇောကနှစ်ခုရှိရပေါ့ကာမဝါစပုံသားတွေနတ်ပြည်၆တတိမှာရှိတာတွေကကျွန်တော်တို့ကကာမဇောကျွန်တော်တို့ဒီဓမ္မဘုံမှာရှိတာကြတော့အပ္ပနာဇောဓမ္မဘုံနဲ့လောကုတ္တရာမှာရှိတာအပ္ပနာဇောပေါ့နော်အဲ့ဒီဟာလေးကဆိုကျွန်တော်တို့ကအခုကာမဝါစပုံတွေကိုတွေ့မယ်ဆိုလို့ရှင်အကုဟတိအကုတောအတိတုပ္ပအကုဟတိကုကရိလောကုကုတောကရိယာဆိုတော့ကုတောနဲ့ကရိယာကိုကျွန်တော်ကကာမဇောတွေတွေ့တဲ့အခါကျလို့ရှိရင်ဒီမဟေကုတ်တွေဖယ်ပြီးတော့ဒီသောဘနာတို့အာသောဘမှာရှိတဲ့ကျွန်တော်ကုသိုလ်တွေအကုသိုလ်တွေဒီကရိယာတွေကိုကျွန်တော်ထည့်ပြီးတော့ပေါင်းတာပေါ့အဲ့ဒါပေါင်းတာကိုကျွန်တော်ကာမဇောလို့ခေါ်ပါတယ်ကာမဇောရောက်လာပြီဆိုရင်တရားရောပါလာမယ်ဘာဖြစ်လဲဆိုတော့ကျွန်တော်ကိုယ်နဲ့ဒီလင်္ကာလေးအတိုင်းပဲကျွန်တော်တို့ပုဂ္ဂိုလ်ကာမဇောကာမနဲ့ကာမအာယုံဆိုတော့အဲ့ဒီသုံးချက်ဆိုရင်တရားရောပါတယ်ဆိုတော့အဲ့ဒီကာမဝါစဘုံတွေမှာရှိတဲ့ဇောတွေဆိုရဲနောက်မှာကျွန်တော်တရားယုံကလိုက်ပါတယ်ဒီမြမဘုံတွေမှာဆိုလို့ရှိရင်ရှိတဲ့အပ္ပနာဇောကြတော့သူကကာမဘုံသားတွေမဟုတ်တဲ့အတွက်ကြောင့်မလို့သူကအပ္ပနာဇောပဲလိုက်ပြီးတော့တရားယုံကမပါတော့ဘူးတရားယုံကိုကျွန်တော်ကဘလို့တွက်လဲဆိုတော့တရားယုံဆိုဒီမှာတဲ့ဒီကတဏ္ဍိရဏ၃ခုလေဒီဘက်မှာအကုဒလဝိဘမှာရှိတာဝိဘကတဏ္ဍိရဏတစ်ခုဒီဘက်မှာနှစ်ခုရှိတဲ့သောမနတနဲ့ဝိဘခတဏ္ဍိရဏတို့အားလုံးတဏ္ဍိရဏ၃ခုရှိတော့အဲ့ဒီ၃ခုနဲ့မဟာဝိဘ၈ခုနဲ့ပေါင်းလိုက်လို့၁၁ခုဆိုလို့ရှိရင်ကျွန်တော်ကတရားယုံရပါတယ်တဲ့အဲ့ဒီ formula လေးတွေကျွန်တော်မှတ်ထားပါတော့နော်ကျွန်တော်ကပြီးခဲ့တဲ့ဘက်ကအဲ့ဒါလေးနဲ့ပြီးသွားတယ်လေအာဇော29ဘယ်လိုရတယ်လဲဆိုရင်အကုသူက12ခုဟတိတုပ္ပဆိုလင်္ကာအတိုင်းပဲအကုဟတိဆိုအကုဆိုအကုသူက12ခုဟတိတုပ္ပကတစ်ခုအဲလောလောဒီဒီကာမဝဆကုသူဆိုတော့ကျွန်တော်10ခုတော့ကာမဝဆကရိယာဒီ၄ခုပေါင်းတော့ကာမဇောဖြစ်သွားရောအဲ့ဒါ၄ပေါင်းလိုက်လို့ရှိရင်29နောက်တစ်ခါကျွန်တော်တို့အပ္ပနာဇောကြတော့သူကနောက်3ခုဆိုတော့တဲ့နှစ်တုံးဒီကနေပဲကုသိုလ်ကနေစတယ်ဒီအကုသိုလ်နဲ့ဟတ္တိကကာမဝါစိုက်နဲ့ဆိုင်သွားပြီဆိုတော့ဒီမှာတွေ့တဲ့ခါကျအဲ့ဒီကုသိုလ်ကြတော့အပ္ပနာဇောမှာရှိတဲ့ကုသိုလ်နဲ့ကရိယာကိုပဲတွေ့ရမှာလေဒီမှာဆိုဒီကကုသိုလ်ဒီကကရိယာဒီဘက်မှာလည်းပဲကျွန်တော်တို့မဲ့နဲ့ပုံနဲ့အဲ့လိုကျွန်တော်တွေ့ရမှာဆိုတော့ဒီမှာမဲကုကုသိုလ်က၉ခုရှိတယ်အယူဂျူပါဝဆရာ၅ခုအယူပါ၄ခုဆို၉ခုမဟေကုကရိယာလည်း၉ခုပဲလောကုတ္တရာကျတော့၈ပါးဆိုပေါင်းလိုက်တဲ့အခါကျ26ဒီဥစ္စာတစ်ခုအားလုံးပေါင်းလိုက်လို့ရှိရင်55ဖြစ်သွားပါတယ်ကျွန်တော်ပြီးခဲ့တဲ့ဘက်ကအဲ့ဒီမှာပြီးသွားတယ်လေဆိုတော့ဒီနေ့ကကျွန်တော်ကဒွါရနဲ့စမယ်အဲ့ဒီဟာလည်းတချို့ဟာလေးတဲ့ကျွန်တော်ရှင်းတော့ရှင်းထားပြီးသားပါဒီနေ့ကကျွန်တော်အဲ့ဒါလေးနည်းနည်းလေးကိုပြန်ပြီးတော့ revision လည်းဖြစ်တဲ့အသဘောပေါ့လေအခုကျွန်တော်ကသွားနေတာကပကိန်းပိုင်းမှာစကိစ္စဆိုတော့6ပိုင်းလေ6ပိုင်းမှာကျွန်တော်ဝေနာလည်းပြီးသွားပြီဟေတုလည်းပြီးသွားပြီကိစ္စလည်းဟိုဒွါရကိုလာတော့ဒွါရပြီးရင်အာရမဏဝိထုဆိုတော့ကျွန်တော်ဒီနေ့ထဲမှာလည်းဒါပြီးသွားပြီဆိုတော့ဒီနေ့ကိုကျွန်တော်ကပထမဆင့်3ဆင့်ကိုကျွန်တော်ပြီးသွားတဲ့သဘောပေါ့အဲ့တော့အောက်တိုဘာမှာပြန်ဆိုင်ဒါလေးကနှစ်ပတ်သုံးပတ်လောက်ဆိုပြီးသွားတယ်ပေါ့အဲ့တော့အခုကျွန်တော်ကဒွါရကိုစပြီကျွန်တော်ကဒီနေရာကိုရောက်နေပြီဒွါရကိုစပြီဆိုတော့ညစွာပြားပြောသွားတဲ့အထက်မှာအစီအစဉ်တိုင်းပဲလေကျွန်တော်တို့
အရာဝိတ္တကိုမြင်နေကြားတယ်နားနေစားတယ်ဆိုလို့ရှိရင်ဝေဒနာဆိုလိုက်လာတယ်အဲ့ဒီဝေဒနာပေါ်မှာမူတည်ပြီးတော့ဒီဝေဒနာကိုကြိုက်တယ်မကြိုက်ဘူးနှိမ့်တယ်မနှိမ့်ဘူးဆိုတဲ့ပုံမှာမူတည်ပြီးတော့လောဘဒေါသဆိုတဲ့ဟေတုတွေအာလောဘအာဒေါသတွေဒါတွေကပါလာတယ်အဲ့ဒီဟေတုတွေပါလာတဲ့အတွက်အဲ့ဒီပုံမှာမူတည်ပြီးတော့အဲ့ဒီဟာအတိုင်းကိုကျွန်တော်ကလှုပ်ဆောင်ကြတယ်ဒီတိကပြီးသွားအဲ့တော့လှုပ်ဆောင်တဲ့အခါကျတော့ကျွန်တော်တို့လှုပ်ဆောင်တာတွေကလည်းတကယ်တမ်းကျတော့အဲ့ဒီ ద్వార တွေပုံမှာမူတည်ပြီးတော့ပဲကျွန်တော်တို့ကဆောင်ရွက်ကြတာလေ။မမျက်စိနဲ့မြင်လိုက်လို့ကိုကဝဲခြင်းပြီးပစ္စည်းတစ်ခုဝဲဆိုတော့ကိုကာရဲနဲ့တွားပြီးတော့ဝဲလိုက်တာ။ဒီဟာလေးတစ်ခုကိုမြင်လိုက်လို့ကျွန်တော်တို့ကအာစားခြင်းပြီးဆိုရင်ဗဇတ်နဲ့စားလိုက်တာ။အဲ့တော့လုံနေတဲ့ကိစ္စတွေဟာ ద్వార နဲ့ပဲပတ်သက်တယ်။ဒါကြောင့်လို့မြတ်စွာဘုရားဟောတဲ့ခါမှလည်းသာတွေ့နေခြင်းကလည်းဒီ ద్వార ဒီကျွန်တော်ပတာရယုတ်တွေနေပဲဝေထုဝေဒနာဆိုပေါ်လာတယ်အဲ့ဒီဝေဒနာနဲ့ကပ်ပြီးတော့ကကျွန်တော်ကအဲလှုပ်ချင်ကန်ခြင်းနဲ့စိတ်တွေလောဘဒေါသမောဟတွေကဟေတုတွေပါလာတယ်ဟေတုပါတဲ့ပုံမှာဘုရားကျွန်တော်ထပ်ပြီးတော့လှုပ်တယ်လှုပ်တဲ့ဟာလည်းဘယ်မှာပဲထပ်လို့လဲဆိုတော့အဲ့ ద్వార ဒီပုံမှာပဲထပ်လို့တာအော်တချင်းလေးနားထောင်တယ်ကြိုက်သွားတယ်ထပ်ပြီးတော့နားထောင်တယ်ဒါ ద్వార ပဲလေအစားတော့တိတခုမြင်တယ်ဟာအစားကျင်စရာလေးဆိုတော့ကရှာဘော်တင်ပြီးစားချလိုက်တော့ကျွန်တော်လုံးသမ ्या ဟာဒီဟာ ద్వార နဲ့ပဲလာဆိုင်နေအတွက်ကြောင့်မြတ်စွာဘုရားကိစ္စတွေလုံးတဲ့အခါမှာဘယ်ဒီမှာအဓိကလုံးလဲ ద్వార တွေပေါ်မှာပဲမူပြီးတော့လုံးတဲ့အတွက်ကြောင့်မြတ်စွာဘုရားအဲ့ဒီအစီအစဉ်ပြောလာတာလीအစာရီကချက်ချက်ဘလို့ကျွန်တော်အစားတော့ဆောင်းဝဲဖြေတော့မသိဘူးအဲ့တော့အာဝေဒနာဟေတုအဲ့တော့မေ့သွားပြန်ပြန်ကြည့်ဟာကိစ္စအဲ့လိုတွေချက်တဲ့အခါကျတော့သဘာဝမကျဘူးခလုတ်တက်လိုက်လေကြောင့်အစီအစဉ်ကပေါက်ကြရဖြစ်သွားအခုလို logically နည်းနည်းလေးစဉ်းစားပြီးတော့သွားမယ်ဆိုလို့ရှင်ဘာမှတိတ်ပြီးတော့ကောင်းနေမှာအထွေထူးကျွန်တော်မှတ်နေစရာမလိုအဲ့တော့ဘာဒီကိစ္စတွေလုပ်လဲဆိုတာ ద్వార မှာပဲလုပ်ပါတယ်တဲ့ဆိုတော့ကျွန်တော်က ద్వార ကိုလေ့လာတော့မှာဟုတ်ဆိုတော့ ద్వార ဆိုတာကကိုနေ့ကကျွန်တော်တို့ဟို definition ကလေ ద్వార ဆိုတာသူ့လို ద్వార လို့ဆိုတာနှစ်ပေါ့သူ့ရဲ့အတိတ်ဘက်ကအလုံးနှစ်ခုကိုလုပ်တော့နေရာကို ద్వార လို့ခေါ်တာဝင်ချင်းထွက်ချင်းနှခုဖြစ်သောနေရာကို ద్వార လို့ခေါ်တာပါတဲ့ဆိုတော့ ద్వార ဆိုတာတကယ်တော့အမှန်ကဟိုကျွန်တော်တို့ဗမာစကားပြင်းနဲ့ပြောလို့ရှိရင်တကားပေါက်ပေါ့တကားပေါက်အဲ့တော့တကားပေါက်ရဲ့ function ကကျွန်တော်တို့တကားပေါက်တစ်ခုရှိတယ်ဆိုရင်လူတွေကဝင်လိုက်မယ်ထွက်လိုက်မယ်နှစ်ခုအလုံးလုံးလို့သူ ద్వార လို့တကားပေါက်လို့ခေါ်လိုက်တယ်အဲ့တော့အဲ့ ద్వార ကိုကျွန်တော်ကအင်္ဂလိပ်ဘာသာပြန်တဲ့အခါကျတော့ door ဖြစ်ပါတယ်လို့ကိုနေကကျွန်တော်တို့လေဆွေးနွေးကြတယ် door door အဲ့ဒီဟာလည်းပဲဒီ ద్వార ဒီ ద్వార ဟာအဲ့ဒီ ద్వార ကညီဆင်းသက်လာပါလေဆိုတာကိုလည်းဘုန်းကြီးကကျွန်တော်နည်းနည်းရှင်းပြတော့ဒီမှာလည်းကျွန်တော်ထပ်ပြီးတော့ရေးထားပါတယ်အဲ့တော့သူတို့ပါဠိလိုရေးမယ်ဆိုတော့ DWA အပေါ်ကမက်ခရွန်လေးတော်တော်အရှေ့က ద్వార ဆိုတော့ဝင်းချင်းထွက်ချင်းနှစ်ခုသောကိစ္စဖြစ်ရာဌာနတဲ့အဲ့ဒါကိုအရင်တော့ကတော့ရေးတာ ద్వార ပဲနောက်ပြေးပြေးနဲ့သူကဒူရဖြစ်သွားဒူဆိုတဲ့နှစ်ခုပဲလေဒူဆိုတဲ့နှစ်ခုပဲ ద్వార ဆိုတဲ့နှစ်ခုပဲအဒူဆိုတဲ့နှစ်ခုပဲဆိုတော့အဲ့ဒါသူကဒွါရနေရင်းနဲ့ကောစကားတွေရှိစလုံးတွေရှိရကွာတဲ့တူတူလေးဆိုပြီးလုံးလိုက်တာဒူရဖြစ်သွားတယ်ဒူရဆိုနှစ်ခုလောက်တာပဲအဲ့ဒီဒူရနေပြီးကတချို့ကစလုံးပေါင်းတွေပြင်ပြတယ် DOR ဆိုဒူရပဲအဲ့ဒီဒူရမှာကအာပြလိုက်တော့ဒိုးဖြစ်သွားတယ်အဲ့အဲ့တော့ဒီစကားလုံးတွေကကျွန်တော်တို့အင်ဒိုယူရိုပီးယန်တွေဆင်းသက်လာပါတယ်ဆိုတော့ပြောထားတာလေဆိုတော့ဟိုတချို့ကပြောကြတယ်ဟုတ်ပြီဝင်ချင်းထွက်ချင်းနှစ်ခုသောအလုပ်ကိုလုပ်တဲ့နေရာကိုဌာနလို့ဟိုနေဒီ ద్వార လို့ခေါ်မယ်ဆိုလို့ရှိရင်တခုချင်းသွားတဲ့နေရာမရှိဘူးလားရှိတာပေါ့ကျွန်တော်အင်္ဂလိပ်စကားလုံးမှာ entrance ရယ်ရှိတယ်လीအဲ့တော့ပါဠိဘာသာမှာလည်းသူနဲ့ညီမျှတဲ့ကျွန်တော်ပါဠိစကားရှိတယ်ပဝေသာတဲ့ဝင်ပအဝင်ကြီးပဲအထွက်မရှိဘူးအဲ့ဒါကြောင့်ပဝိတနာဆိုဝင်နေတောင်းကျွန်တော်ဟိုကျွန်တော်လူပိနေတည်တယ်လीမဟုတ်ဘူးမဟုတ်ဘူးဖျားမဟုတ်ဘူးဆိုတာဒါမုခဆိုအဲ့ရနေလာတာအဝင်ပမောခရဲ့တေပြာမျက်နှာဒါလေးကတော့ကျွန်တော်ပါဠိရဲ့ဘုဒ္ဓရာလေးဒီပါဠိစကားလုံးလေးကိုပို့ပြီးတော့မှတ်မိအောင်လို့အခြားသောကျွန်တော်တို့ဥစ္စာလေးတွေပေါ့ example လေးတွေထည့်ထားပေးတာဒါပို့ပြီးတော့သိစေခြင်းတဲ့သဘောပါဒါတွေမမှတ်မိလဲဘာမှတော့ကိစ္စမရှိဘူးပေါ့လေအဲ့တော့ဘဝေသဆိုတော့ဝင်ပဘဝိတနာဆိုတော့ဝင်ခြင်းဒါကဥစ္စာလေးတခြားအပို့လေဟောဒီခါတလန်းသွားထွက်ပါအောင်ဆိုတော့အင်္ဂလိပ်စကားမှာရှိတဲ့ exit ဟောကျွန်တော်တို့ပါဠိမှာကျတော့និဂမတဲ့ထွက်သွားတယ်အော်အဲ့ဒါနဲ့ပတ်သက်ပြီးတော့မိပြီးတော့ဒီစလုံးကိုပြီးပြီးတော့နိခမဆိုတော့ကျွန်တော်ပါရမီ7မှာနိခမပါရမီနိခမပါရမီကျွန်တော်ကတောထွက်တယ်ပဲထင်တာဟုတ်တယ်တောထွက်တယ်ဆိုတော့အိမ်ဟန်နေပြီးတော့ထွက်သွားတာထွက်သွားတဲ့ကြောင့်မသူကိလေသာတွေမှာထွက်မြောက်ခြင်းဆိုတော့တောထွက်ခြင်းဆိုနိခမလीအဲ့ဒီနိခမအဲ့ဒီနိခမကျွန်တော်ကအစထင်နေတာက
နေခမပါရမီဆိုတာကျွန်တော်တို့ထင်တာအာအိမ်တော်တယ်ဆိုလို့ရှင်မိမိရဲ့ပါတနာကိုထားပစ်ခဲ့သားတွေသမီးတွေအကုန်ထားပစ်ခဲ့တော်ရဲသွားကတုံးတုံးအာယဟန်ဝိအမျိုးသမီးတွေဆိုတဲ့မက်တီလာယင်ဝိအဲ့တော့မှကျွန်တော်နေခမထင်တာ။အိုးအစကျွန်တော်လည်းအဲ့လိုပဲဒိတ်ပဲ။အမှန်ကဒီကျွန်တော်ဝိတုဒ္ဓိမဲ့သင်တဲ့အခါကျတော့နေခမဆိုတော့ထွက်သွားခြင်းဆိုတာကကျွန်တော်တို့အခုလုပ်နေတဲ့ apply ပြီးဒီမှာနဲ့ပြောမယ်ဆိုရင်ကျွန်တော်တို့အခုလုပ်နေတဲ့အကုသိုလ်တွေကနေပြီးတော့ထွက်သွားတဲ့လုပ်ငန်းလုပ်ရတာနေခမကြီးပဲဆိုတော့ကျွန်တော်တို့အခုမှအဖြစ် TV ကြည့်တယ် TV မကြည့်ရင်မနေနိုင်ဘူးဗမာပြည်မှာဆိုလို့ရှိရင်ဒီကျွန်တော် Korea film ဆိုလို့ရှိရင်ဟိုကျွန်တော်အဖေအသက်60ကျော်အဲ့ဒီမှာစီးစားရေးမှာတွားပြီးတော့ထားတော့ကျွန်တော်တွားပြီးတော့ကြည့်တဲ့အခါကျတော့အပွားတွေနေကင်းစာထမင်းစားနေတယ်ညစာထမင်းစားသူတို့ကအဲ့ဒီမှာဟိုကကူးထားတယ်အဲ Korea film အပွားကြီးတွေအသက်60 80ကျော်ကြီးဘဝထမင်းခွန်ကျွေးတယ်ထမင်းကိုဒီလိုစားတာဘယ်တလောက်ဆဲအဲ့တော့အဲ့ဒီလိုကိုဆွဲနေတယ်ဆိုတော့ဒါကိလေသာပဲလေဆွဲသွားပြီအဲ့ဒီလိုကိလေသာကိုဖြတ်နိုင်လို့ရှင်လဲနေခမခေါ်တာကျွန်တော်တို့ကအစားအထက်နေခမဆိုတော့တော်တဲ့ထွက်တယောက်ထဲနေအဖြစ်လိုနေပြီးတော့အကုန်လုံးဟာတွေစွန့်အဲ့ဒါကိုကျွန်တော်နေခမခေါ်တာဟုတ်ပါတယ်အဲ့ဒါလည်းဟုတ်တယ်ဒါပေမဲ့လို့နေခမရဲ့အတိတ်ဘယ်ကထွက်သွားတယ်ဆိုတဲ့အတိတ်ဘယ်ကမိမိလှုပ်ဆောင်နေတဲ့အကုသိုလ်ကိလေသာတွေကနေပြီးတော့ဝေးကွာအောင်ထွက်သွားအောင်လုပ်တဲ့အလုပ်ကိုလည်းပဲနေခမခေါ်တယ်ဆိုတော့ကျွန်တော်တို့က apply ပြီးဒီမှာနဲ့ဆိုရင်ကိုယ့်အိမ်မှာကိုဟိုအကုသိုလ်နဲ့ပတ်သက်တဲ့ကိုဘာလုပ်တတ်လဲဟာကိုက TV ကိုမကြည့်မနေနိုင်ဘူးဒီ program တော့ကိုကြိုက်တယ်အဲ့ဒါလေးကိုထိန်းချုပ်နိုင်ရင်အဲ့ဒါပါရမီဖြစ်တာပဲလေအဲ့တော့ဟာဒီခါတည်းမှာအစားအသောက်ကိုစားမဆိုတော့အားစားကြီးအများကြီးစားကျင်တယ်အဲ့ဒါကိုနည်းနည်းလေးချိုးချံပြီးတော့ငါ short ချလိုက်မယ်အာဟလာဘော်ဒီဝေးကိုလည်းထိန်းကျင်နေပါဖြစ်တယ်ညာဖြစ်တယ်နဲ့အဲ့ဒါလည်းနေခမှာပဲအဲ့တော့ဘာပဲပြောပြောတချို့ဆိုဆက်လက်တောက်တယ်ဆက်လက်ကိုတခါတည်းလက်ကမချောင်းတောက်တယ်ဒါတကယ်တမ်းကျတော့ကျမ်းမာရေးရှုတော့လည်းလောကီကရှုတော့လည်းမကောင်းဘူးလောကုတ္တရာဆိုလို့ရှိရင်လည်းဒါမကောင်းဘူးအဲ့တော့ငါဒီဆက်လက်တောက်တာကိုငါဖြတ်မယ်ဆိုတာစိတ်ကိုပိုင်းပြီးတော့ဖြတ်နိုင်အဲ့ဒါနေခမှာပဲမကောင်းတာဟုသမ ्या ကိုယောနေတော့အောင်လှုပ်ချင်းကြည့်တဲ့နေခမှာအဲ့ဒါလေးကိုကျွန်တော်သိစေချင်လို့လေအဲ့တော့ဒါကနေခမဟုတ်ပြီဒါကြောင့်မလို့ကျွန်တော်တို့ဓွာရဆိုတာကဝိတိစိတ်တို့ရဲ့ဖြစ်ပေါ်ရာဖြစ်သောနေရာဌာနကိုလည်းဓွာရလို့ခေါ်ပါတယ်။ဟောကြည့်။သူကပြောချင်တာကတော့ဝိတိစိတ်တွေကိုပြောချင်နေတာကဒိုးကနေစတယ်ဒီဓွာရကနေ။ဒီဓွာရတကားပေါ့ဆိုတော့ဝင်နာနဲ့ထွက်တာနှစ်ခုရှိတယ်။ကျွန်တော်တို့ဒီလိုပြောတဲ့အခါကျကျွန်တော်တို့ရဲ့ဓွာရတွေကိုကြည့်။အမှန်ကတော့ဒါတင်စားထားတာပေါ့ကျွန်တော်ဆက်ခုတွားတာဆိုရင်ကျွန်တော်ကမျက်စိကိုအာယုံပြုတ်ပြီးတော့အရာပတိတစ်ခုကိုကြည့်လိုက်တယ်ဆိုလို့ရှိရင်သဘောကအသွားအပြန်လိုထင်ရတယ်ဒီမှာရှိတဲ့အာယုံလေးကကျွန်တော်ရဲ့မျက်စိကိုလာပြီးထိကြိုက်တယ်ဆိုရင်ဒါမျက်လုံးနဲ့ဝင်လာတယ်လို့ယူဆတာပေါ့တခါတခါကြာရင်ကျွန်တော်ကမျက်စိမှိတ်ထားတယ်ဒီကနေပြီးတော့ရွှေဘုံဖျားကိုကျွန်တော်လှမ်းပြီးတော့အာယုံပြုတ်တဲ့အခါကျတော့မျက်လုံးထဲမှာရွှေဘုံဖျားကိုပေါ်လာတယ်အဲ့ဒီခါကျတော့ရွှေဘုံဖျားကကျွန်တော်မျက်လုံးနဲ့ဝင်လာတာမဟုတ်ဘဲနဲ့ကျွန်တော်မျက်လုံးကနေတော့ရွှေဘုံဖျားကိုရောက်သွားတယ်ဆိုတော့ဒါသွားတယ်လို့ဒါကြောင့်မလို့တင်စားပြီးတော့ပြောတာကဒီ ద్వార ရဒီမှာအဝင်နဲ့အထွက်ရှိတယ်ဆိုတာအဲ့ဒါကိုပြောတာတချို့ကဟုတ်ပါပြီမျက်လုံးနဲ့ ద్వార ရတွေဝင်တယ်အတန်ကြားတယ်တချင်းလေးကြားတယ်နားတွေဝင်လာတယ်လက်ခံတယ်ဘယ်လိုလုပ်ပြီးတော့ကျွန်တော်နားတွေကဒီအတန်စီကိုဘယ်လိုထွက်သွားလဲဆိုတော့ငင်းတဲ့လူကရှိတယ်အဲ့တော့ကိုကြားဘူးတဲ့တခြင်းလေးကိုအာယုံပြုပြီးတော့နားထောင်တခြင်းတန်လေးကပြန်ပြီးတော့ကြားလာတယ်ဒါကျွန်တော်တို့ကဒီကနားကအတန်ကိုရောက်သွားတယ်လို့ယူဆတဲ့အတွက်ကြောင့်လို့ဒီဓာရပေါက်တွေမှာအဝင်ထွက်ရှိတယ်လို့ပြောတာဒါကြောင့်မလို့ကျွန်တော်တို့ကဝိကြီးစိတ်တို့ရဲ့ဖြစ်ပေါ်ရာဖြစ်သောနေရာဌာနကိုဓာရလို့ခေါ်ပါတယ်တဲ့အဲ့တော့ဓာရကကျွန်တော်တို့ဒီမှာကျွန်တော်တို့ဟိုဘာရှိလဲဆိုရင်အဲ့ဒါလေးကျွန်တော်ဟိုနေ့တတိယလို့ပြောအောင်ဟိုကျွန်တော်တို့ကလာတော့မယ်စကလုံးညာပသာတာကျွန်တော်တို့ကဒွာရတခါကြာရင်နောက်လာဦးမယ်အာယတနာတခါအာယုံအဲ့ဒါမှကျွန်တော်ပြောမယ်လေအခုကျွန်တော်ကဒွာရကိုပြောနေတယ်ဒွာရအနေနဲ့ပြောမယ်ဆိုလို့ရှိရင်ဒွာရ6ခုရှိပသာတာကျွန်တော်5ခုပဲသူကပသာတာဆိုတော့သက္ခုပတာဒသောတာပတာဒဂာဏပတာဒဇိဝပတာဒကာယပတာဒဒါပဲပတာဒကျတော့5ခု ద్వార ရကျတော့6ခုဖြစ်သွားတယ်သက္ခု ద్వార သောတာ ద్వార ဂာဏ ద్వార ဇိဝ ద్వార က
kaya dwara mano dwara ဖြစ်သွားတာကြောင့်ဘာရ6ခုအာယတနလည်းပဲ6ခုသူကြတော့လည်းပဲဒါလေးတွေ definition တွေကျွန်တော်တို့တော်ကြာလာတော့အခုကျွန်တော်တို့ဒွါရကိုပဲပြောနေတာအာယုံကြတော့လည်းပဲ6ခုပဲအဲ့ဒါလေးကိုမှတ်တဲ့ဒီလေးကျွန်တော်တို့တော်ကြာလင်္ကာလေးအဲ့ဒါကျွန်တော်စာရိုက်ထဲမှာရေးမထားသေးဘူးတော်ကြာမှကျွန်တော်ရေးပြပေးမယ်လေအခုကျွန်တော်ကဒွါရကိုပြောနေတော့ဒွါရ6ခုရှိမှာပေါ့အခုဒီတိုင်းဆိုလို့ရှိရင်5 6 6 6ဒီလိုသွားတာအဲ့တော့အခုဒွါရကိုကျွန်တော်ကပြောနေတာဒွါရဆိုတာဝိညာဉ်ထွက်တဲ့နှစ်ခုရှိတယ်နေရာလေးကိုဒွါရလို့ခေါ်တယ်အဲ့ဒီမှာကဝီထိစိတ်တွေကိုဖြစ်စေနိုင်လို့ကျွန်တော်ကဒွါရလို့ကျွန်တော်ခေါ်တယ်ပတာဒါရဲ့ definition နောက်ပိုင်းကျမှလာမှာမလို့ဒါလေးကိုအရင်ပြောစပြီးပြောနေပါဘာလို့ကျွန်တော်ကဒွါရကိုအရင်ပြောနေလို့လေအဲ့တော့ဒွါရဆိုတာဟုတ်ပြီအဲ့တော့ဝီထိစိတ်တွေရဲ့ဖြစ်ပေါ်တာနေရာဌာနကိုဒွါရလို့ခေါ်ပါတယ်တဲ့ဆိုတော့ဟုတ်ပါပြီကျွန်တော်ကဒါတော့ကျွန်တော်တိပြီအဲ့ဒါကိုလည်းတနည်းအားဖြင့်ပတာဒါလို့လည်းခေါ်ပါတယ်တဲ့ပတာဒါရဲ့ definition တော့ကြာမှကျွန်တော်ကရှင်းတော့မယ်ဒါပေမဲ့ကျွန်တော်ကြိုပြီးတော့တိနေပြီပတာဒါဆိုရင်5ခုဇာနာရီအကုန်လုံး6ခုပဲအဲ့လိုလေးကျွန်တော်ရှိတော့ဒီမှာကျွန်တော်ကလင်္ကာလင်းနဲ့ချက်ချင်းနဲ့ဆိုရင်တချို့ကမြင်ကြားနံစာတိတိဆိုလို့ရှိရင်ဒါမနှောပေါ့အဲ့တော့ပဒါရအနေနဲ့ဆိုရင်မြင်ကြားနံစာတိ၅ခုတော်ပြီ။ဒွါရကြရင်မြင်ကြားနံစာတိသိဆိုတာ၆ခု။အာနာလည်းဒီလိုပဲပေါ့။အဲ့တော့လင်္ကာလေးနဲ့ကြက်ချင်းတနည်းအားဖြင့်ဆက်သောဂါစီကာမဏီ၆လီဒွါရမတ်။အဲ့တော့ဆက်ခုဒွါရသောတာဒွါရဂါနာဒွါရဇေဝါဒွါရကာယဒွါရမဏီဆိုတာကသူကဟိုလင်္ကာကိုဟိုနင်းကျွန်တော် rhyme ဖြစ်အောင်လို့ဒီဘက်6လီတို့ဒီဘက်0လို့မလို့သူအမှန်မနှောပေါ့မလီမနီ6လီဒွာရမနီနေမှာအေးမမနီနေပတ်တယ်မာဟုတ်တယ်ဆက်တော့ကာစီကာမမနီ6လီဒွာရမဆိုတာရရတာဟုတ်ကဲ့အဲ့တော့နော်ဘဝင်း19စေမျိုးခေါ်ရုမနှောဒွာရကြတော့သူ19မျိုးရှိတယ်အဲ့ဒါမနှောဘဝင်းလို့ပြောရတော့ကျွန်တော်ပဋိတန်တွေလေကိုနေကကျွန်တော်ပဋိတန်တွေက19ပါရှိတယ်ဆိုတော့ဒီမှာကအဲအကုဒလာနဲ့ကုဒရာဝိပကနှစ်ခုဥပိ္ခာတန်တိရဏလေဥပိ္ခာဆိုတော့ပဆောင်လေးပိုင်းတာပဋိတန်တိဆိုဥပိ္ခာတန်တိရဏဒီမှာလေဥပိ္ခာနှစ်ခုဒီရရှိခုဆိုတော့၁၀ခုဒီဘက်ကမဟေဘုတ်ကဝိပက၉ခုဆိုတော့၁၉ခုအဲ့ဒါဘဝင်ရမနောဒွါရဟာဟုတ်ကဲ့ဒါတွေကနောက်ပိုင်းကျွန်တော်ရှင်းလာအဲ့တော့ပတာရလေးကိုကျွန်တော်ရှင်းရအောင်ဒွါရဆိုတာတော့အလောက်ကလေးကျွန်တော်တို့ကအဓိပ္ပာယ် definition ရသွားပြီဆိုရင်တော့ okay သွားပြီအခုကျွန်တော်ပတာရကိုဖတ်ပြီးတော့ရှင်းတော့ပတာရကတင်ရမှာပဒါဒရဲ့အဓိပ္ပာယ်သုံးခုတောင်ရှိတယ်သူကကြည်လင်သောအဓိပ္ပာယ်နဲ့ပြောမှာဆိုတော့ပဒါဒတခြားမလို့ယုတ်ကလေးကကြည်လင်နေတာပဲသူတို့ယုတ်ကလေးကြည်ရတာပဒါဒရူပဆိုတော့ကြည်လင်နေတဲ့ယုတ်ကလေးဆိုတော့ကြည်လင်တဲ့အဓိပ္ပာယ်ဆိုရင်ကျွန်တော်တို့ဒီလိုသုံးလို့ရပါတယ်တဲ့ဒါသူက example လေးပေါ့ဒါ definition ဒါကိုသုံးတဲ့ပါဠိရဲ့ဝေါ်ဟာရအသုံးနှုံးလေးတွေပေါ့ usage လေးတွေအဲ့တော့ပဒါဒရူပကြည်လင်သောယုတ်ကြည်ညိုခြင်းနဲ့မြတ်စွာဘုရားကိုကြည်ညိုတယ်ဆိုရင်ပတာတဏိယမြတ်စွာကြည်ညိုပဲဖြစ်တော့ပတာရစနိကကြည်ညိုခြင်းကိုဖြစ်စေတတ်သောဒါလေးတွေကလည်းပဲအတိတ်ပဲလေးကိုသိစေတူတူပါပဲဒီပဲကြည်လင်တာနဲ့ကြည်ညိုတာအဲဒီမှာကျွန်တော်သုံးတဲ့အတိတ်ပဲကပတာဒဝီထိစိတ်တို့ကြီးဖြစ်ပေါ်ရဖြစ်သောနေရာဌာနဒွါရအတိုင်းပဲအဲထို့ကြောင့်သကုဝီထိစိတ်ကြီးဖြစ်ပေါ်ရဌာနကိုသကုပတာဒသကုဒွါရလည်းခေါ်ပါသည်တဲ့အဲဒီနေရာလေးမှာအတိတ်ပဲကိုထပ်ပြီးတော့မရှင်းခင်ကျွန်တော်တို့မာတတ်တဲ့စကလုံးလေးอ่ะလေကျွန်တော်တို့ပတာဒနဲ့ပါတာဒဆိုအဲအုပ်ဒါလေးကိုကျွန်တော်ပြန်ပြီးရေးထားအောင်ကျွန်တော်ကပတာဒကိုသွားအဲဒီမှာနောက်တတိလေးပြုပါတဲ့ပါတာဒကျွန်တော်ကပတာဒကိုရေးထားတယ်ပတာဒကိုအမှတ်တမဲ့နဲ့ကျွန်တော်တို့ကရေးချလေးမောက်ချခေါ်တာပေါ့အဲ့ဒါလေးကိုပါတာဒလို့တွားရည်လဲလို့ရှိရင်အေးပါတာဒရဲ့အတိပ္ပယ်အမှန်ပြာတာဒနေလာတာပြာတာဒဆိုပြတ်သတ်တဲ့မဟုတ်ဘူးလို့ပြတ်သတ်လို့ဆိုတော့အဲ့ဒါလေးကိုပြောတာလေအဲ့တော့တတိလေးထားမှာကကျွန်တော်ပတာဒလို့တာကျွန်တော်ဆလုံးအမှတ်တမဲ့ရေးချလေးလို့နဲ့အတိပ္ပယ်ကြီးအများကြီးကွာသွားတယ်အဲ့တော့ဒီနေရာမှာကျွန်တော်ကြားဖြတ်ပြီးတော့ကျွန်တော်ကပြောရမှာအောက်ပိုင်းလေးကိုဆက်မပြောခင်အဲ့ဒါပါလေဆိုတော့ကျွန်တော်တို့မြတ်စွာဘုရားဟောကြားခဲ့တဲ့တရားတော်တွေကပါဠိလိုဟောတော့အဲ့ဒီပါဠိတွေကိုကျွန်တော်တို့အထာခရာဆရာတော်တွေကအဓိပ္ပာယ်ပြန်တဲ့အခါမှာအဓိပ္ပာယ်ပြန်တော့ဒီပတာဒကိုကျွန်တော်တို့မြန်မာစကားနဲ့ပြောရင်အချီတတ်တဲ့အဲ့တော့အဓိပ္ပာယ်ပြန်တဲ့အခါမှာ
သူတပည့်နိုင်ငံခြားစာအုပ်တွေပေါ့အင်္ဂလိပ်စာအုပ်တွေပြန်တဲ့အခါကျတော့ terminology တခုကိုတွေ့မယ်ဆိုရင်ဘာသာပြန်တာနှစ်မျိုးရှိတယ်လေတိုက်ရိုက်ဘာသာပြန်တာရှိတယ်အ낵ကိုအဓိကထားပြီးတော့ပြန်တာရှိတယ်အဲ့တော့အခုဒီပတာဒဆိုတာကိုဗမာပြည်မှာထုတ်နေတဲ့အင်္ဂလိပ်စာအုပ်တွေဘာရေးလဲဆိုတော့အင်္ဂလိပ်လိုရေးတဲ့ခါကျတော့သူက transparent materiality တဲ့ရုပ်ဟာရုပ် materiality အဲ့လိုသူကပြန်ချတယ် transparent ဆိုတာကြည်တယ်လေ materiality ဆိုရုပ်ပဒါဒရုပ်အကြည့်တရုပ်အဲ့ဒါတည်းပြန်လိုက်တာအဲ့လိုပြန်လိုက်တာကိုဘယ်သူကဆက်လဲဆိုတော့ကျွန်တော်တို့ Oxford Dictionary Pali Text Society ကโอ้ကျွန်တော်เลดี้ซาโรဖျားကြီးလက်ထက်မှာအဲ့ဒီ Oxford University မှာ Mrs. Rhys Davies ဆိုတာလင်မယားနှစ်ယောက်ရှိတယ်သူက linguistic professor သူတို့ကဗုဒ္ဓဘာသာကိုစိတ်ဝင်စားပြီးတော့ပါဠိဘာသာကိုသူကကြွညာချင်းချင်းတတ်တဲ့ခါကျတော့လေဒီဖျားတော်ဆရာကြီးနဲ့စကားပြောရင်ရေးလို့ရှိရင်ပါဠိလိုပဲပြောတယ်လေဒီဆရာတော်ဖျားကအင်္ဂလိပ်လိုမပြောတတ်တော့သူကပါဠိလိုပြောတာပါဠိကိုသင်ပြီးတော့သူကတတ်အောင်လုပ်တာတောင်းလို့ရတယ်မဟုတ်သူတို့ကအဲ့ဒီဗမာပြည်ကအဲ့ဒီမြတ်စွာဘုရားရေးထားတဲ့အထာကရဘာသာပြန်တဲ့ဟာတွေကိုသူတို့ကတခါထပ်ပြီးတော့အင်္ဂလိပ်လိုပြန်တော့သူတို့ပြန်တဲ့ဟာတွေကိုဗမာပြည်ကသာနာယဥစည်းထဏာအတီးဖြုတ်ပြီးတော့အဲ့တိုင်းတုံးနေတာအဲ့ဒါကို transparent materiality လို့သူတို့ကပြန်လိုက်တယ်ဘာကိုကြည့်ပြီးတော့ပြန်ဒါတိုက်တဲ့ကိုပြန်လိုက်တာအကြည့်တက်ဆိုပြီးတော့ဒါကြည့်တယ်လေ transparent ဆိုတာကျွန်တော်မှန်လေးတခုကျေဟိုဖောက်ပြီးတော့မြင်နေဆိုတာကြည့်တယ်ပေါ့ကြည့်တယ်အဲ့ဒီဟာကအင်မတန်ကိုလွဲချော်သွားတဲ့အတိတ်ပဲဖြစ်ပါတယ်ဆိုတာလို့ကျွန်တော်ကပြောပြခြင်းလို့ဒါလို့အကြောင်းခံအဲ့တော့အဲ့ဒီ Mrs. Rhys Davies တို့ကပါဠိဘာသာကိုမှုတ်နေအောင်ပြောနိုင်တဲ့ပုံကိုယ်ကဗုဒ္ဓဘာသာကိုမကိုးကွယ်သူက language အနေနဲ့ပဲစိတ်ဝင်စားလို့ဒီစာအုပ်တွေကိုဘာသာပြန်သွားတာသူတို့ပြန်သွားတဲ့စာအုပ်တွေကဒါဟုတ်တယ်ဆိုပြီးတော့ကျွန်တော်တို့ထေရဝါဒနိုင်ငံဖြစ်တဲ့ဗုဒ္ဓဘာသာနိုင်ငံတွေ includingစီလွန်တို့ဗမာပြည်တို့ပြောကြအဲ့ဒီအတိုင်းပဲလက်ခံထားတယ်ကျွန်တော်ပြောချင်တဲ့အတိတ်ပဲကဗမာပြည်မှာစာတပ်ပေတပ်ပြည်ရတီတတ်တဲ့ပုဂ္ဂိုလ်ကြီးတွေရှိတယ်အဲ့ဒီပုဂ္ဂိုလ်ကြီးတွေကလည်းပဲနိုင်ငံခြားသားတွေကဒီလိုဘာသာပြန်တော့ဒါဟုတ်တယ်ဆိုပြီးတော့ဘာမှဝေဖန်ခြင်းမရှိဘဲနဲ့ဒီတိုင်းပဲသုံးနေကြ Transparent materiality လို့ရေးလိုက်တာနဲ့ဗုဒ္ဓဘာသာကိုနားမလည်တဲ့နိုင်ငံခြားသားတယောက်ကိုသွားပြီးလို့ပြောလိုက်တဲ့အခါကျတော့ပတာဒယုဆိုတာ transparent materiality ဆိုတော့စပြောလိုက်တာနဲ့တပြိုင်တည်းကောင်းနေမှာ transparent ဆိုတော့အင်းဒီဘိုအင်္ဂလိပ်တည်းရဲ့ကောင်းနေမှာသူကဖောက်ထွင်းမြင်ရတဲ့ရုပ်ဝတ္ထုလို့မြင်သွားတယ်အတိတ်ပဲလေအမှန်ကသူကဒီစကလုံးကိုတိုက်ရိုက်ပြန်ချလိုက်တာအကြည့်တက်ကို transparent လို့လုပ်လိုက်တာအမှန်ကမြတ်စွာဘုရားရဲ့ဆိုလိုတဲ့အ내အတိတ်ပဲကပတာဒဆိုတာကဝီတိစိတ်တွေကိုဖြစ်ပေါ်စေနိုင်တဲ့နေရာလေးparticular site location လေးကိုပတာဒလို့ခေါ်တာအဲ့ဒါကိုကျွန်တော်ကဒီမှာမျက်စိနဲ့ပတ်သက်ပြီးတော့ကျွန်တော်ကတက်တည်ပြထားတယ်ဒီစကလုံးဟာမမတင့်တော်တဲ့တုံးတုံးနဲ့စကလုံးပါဆိုတော့ကျွန်တော်ကပြောထားတာဘာဖြစ်လို့ဆိုတော့အဲ့ဒီဗမာပြည်ကရေးထားတဲ့စာအုပ်တွေဟာကိုပြန်ပြီးတော့ကိုးကားပြီးတော့ကျွန်တော်ထောက်ပြထားတယ်အဲ့တော့အခုလဲကျွန်တော်တို့ဒီနေ့ပြောနေတဲ့ဟာတွေကဗမာပြည်ကအပြီးမှဆရာတွေဘာတွေတိမယ်ဆိုရင်ပိုကောင်းတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ရှေ့ထဲမှာဒီဟာကအလွန်ကို misleading terminology ဖြစ်နေလို့ဘာဖြစ်လို့လဲဆိုတော့အခုကျွန်တော်ကအဲ့ဒီမှာပြောတော့မှာစကုပတာဒရဲ့အတိတ်ပဲစာအုပ်ထဲမှာရှိတဲ့အ낵ကိုကျွန်တော်ကပြန်ကူးရေးပြထားတာဘာပြောလဲဆိုတော့ဒီစကုပတာဒဆိုမျက်စိမှာရှိတဲ့ပတာဒကို definition ကအမှန်ကတော့မြတ်စွာဘုရားကပြောဝါတာဟောဝါတာတွေအမှန်ကြီးပဲမြတ်စွာဘုရားပြောတာကို interpret လုပ်တဲ့လူတွေကတလွဲတချောလမ်းလေးလွဲသွားလို့ကျွန်တော်တို့မှာဒုက္ခရောက်တယ်အဲ့ဒါကိုကျွန်တော်ထောက်ပြခြင်းမျက်ခွန်ရိုးအတွင်းမှာရှိတဲ့မျက်လုံးဤမျက်နှာဝန်းအလေတဲ့သံဥကောင်းပမာဏရှိသောပုံရိပ်တို့ဤထင်းရာအလွာခုနှစ်ထပ်ရှိသောနေရာသည်တဲ့စကုပတာဒမြည်ဤတဲ့ဟော definition အဲ့တော့သူကဘာကိုပြောလဲဆိုတော့မြက်ခွန်ရိုးအတွင်းမှာရှိတယ်ဆိုတော့ကျွန်တော်ပုံလေးတွေပါ
ဓမ္မမိတ်ဆွေတို့ဆီမှာလည်းရှိမှာတင်ဒါလေးကိုခဏလေးကျွန်တော်ပြ။ဟောဟဲ့ဒီမှာကြည့်။မျက်စိကိုတဲ့တဲ့ရိုက်တဲ့အခါကျတော့ကျွန်တော်တို့ဒီမှာမျက်ခွန်ရှိတယ်။နော်။အော်ဒီမှာကျွန်တော်အဖြူသားလေးတွေရှိတယ်။အလဲမှာအမဲလေး။အဲ့တော့သူကမျက်နဲ့ဝင်းတို့ကြီးအလဲဆိုတော့ဒီနေရာလေးပေါ့။ပုံရိပ်တို့ကြီးချင်းရာဒီနေရာမှာပုံရိပ်ထင်ရမယ်တဲ့။သံဥကောင်းပမာဏမျှရှိတော့အော်ဒီနေရာမှာဒီ size လေးကတန်ဥကောင်းပမာဏမျှရှိတော့အလွာခုနှစ်ထပ်ရှိတဲ့နေရာကိုစကုပတာဒမီဤဆိုတော့အဲ့ဒီမှာသင်နေတဲ့အဘိဓမ္မာဆရာတွေရောအဲ့ဒီကလူတွေရောဘာကိုသွားပြီးတော့စကုပတာဒကိုမြင်လိုက်တယ်လဲဆိုတော့မျက်စိတစ်ခုကိုကြည့်မယ်ဆိုရင်ဘေးလိုက်ကြည့်မယ်ဆိုရင်ကျွန်တော်တို့အဲ့ဒီမှာလေဟိုမျက်လုံးမှာဆိုရင်ဘေးလိုက်ကြည့်မယ်ဆိုရင်ဒီမှာကျွန်တော်ဖောင်းပေါင်းလေးရှိတယ်ကော်နီယာလို့ခေါ်တာပေါ့အဲ့ဒါကျွန်တော်တို့ဟိုမှာမျက်စိပုံကိုယ်လေးဆိုတည်တယ်လေဒီမှာကျွန်တော် contact lens ဒီမှာတက်တာလေဒါလေးကိုဆိုဖုတ်ထားတယ်အဲ့ဒါလေးနဲ့ကျွန်တော်မျက်မှန်မတက်တော့ဘူးအဲ့တော့ဒီနေရာလေးကအချီတက်လေ transparent ဆိုဖောက်မြင်ရတယ်ဆိုတော့လူတွေကအတိတ်ပဲပြန်လိုက်တဲ့အခါမှာအဲ့ဒီစကုပတာဒပြီးဟဲ့ဒီ cornea ဟဲ့ဒီအချီတက်ကလေးဒီနေရာမှာရှိတယ်လို့အတိတ်ပဲကပောက်သွားတယ်ဘာကြောင့်လဲဆိုတော့ဟဲ့ဒီစကလုံးကြောင့် transparent materiality လို့ပြောလိုက်တဲ့အတွက်ကြောင့်စကုပတာဒပြီးတဲ့ဒီနေရာလေးမှာရှိတယ်ပုံရိပ်ထင်တဲ့တန်ဝန်ကောင်ပမာဏရှိတယ်လို့သူကအဲ့လိုပြောကြတယ်ပြောတော့ကျွန်တော်တို့ကပြန်ပြီးတော့ထောက်ပြတယ်ခင်ဗျားတို့ပြောတဲ့ definition အရဆိုရင်အဲ့တော့ဒါလေးကိုနားလေးဖြတ်။အဲ့တော့သူတို့ကခက်တာဘယ်လိုခက်လဲဆိုရင်သူက definition တကူပေးပြီးပြီဆိုလို့ရှိရင်သူ့ဟာသူပြန်ပြီးတော့ sense ဝေဖန်တဲ့ဟာလည်းမရှိတော့ဘူး။အဲ့ဒါကိုယ့်ထက်ဟိုနင်းဖြစ်တဲ့စာတပိတာပုံကိုကြီးတောက်ကအတီးပြလိုက်ပြီဆိုရင်လည်းအဲ့ဒါပြန်ပြီးတော့ခံမမြင်တော့။အဲ့ဒါကျွန်တော်ဗုဒ္ဓဘာသာဒီမှာကအဲ့ဒီဟာကအနှဲငယ်ချို့တဲ့အာဏာချက်ပဲ။ဒါကဆရာတော်ကြီးတွေသူတို့ကထေရဝါဒဆိုတာကိုယ်တဲ့ဝါကြီးတဲ့ပုံကိုရပြောထားလို့ရှိရင်ဒီတိုင်းပဲဘာမှကိုပြန်မပြောတော့အဲ့ဒီမှာကျွန်တော်ဒုက္ခရောက်တာအဲ့တော့ဒီ transparent materiality ကိုသူတို့ကဒီမျက်လုံးရဲ့ cornea မှာလို့တွားပြီးတော့ပြောတဲ့အခါကျတော့ကျွန်တော်တို့ကရှေ့တရားကြည့်မယ်ဆိုရင်ဒီမှာမျက်ခွန်ဒီမှာ cornea ပုံရိပ်ထင်တယ်ဆိုတော့ဒီနေရာမှာပေါ့ပုံရိပ်တွေထင်တယ် definition ရမျက်စွာပြောထားတာကဒီမှာပုံရိပ်ထင်မှာတန်ဦးကောင်းပမာဏမျှရှိတော့ပုံရိပ်တို့ဤထင်ရဆိုတော့လူတယောက်ကတစ်ပင်တစ်ပင်ကြည့်မယ်ဆိုရင်တစ်ပင်တစ်ပင်ရဲ့ပုံရိပ်ကဟဲ့ဒီကော်နီယာမှာကျွန်တော် upside down လေးလာပြီးတော့ပေါ်တယ်ဟောဒီမှာတစ်ပင်အဲ့ဒီပေါ်တဲ့အရေးကိုသွားတိုင်းကြည့်လို့ရှိရင်တန်ဦးကောင်းပမာဏအစ40လောက်ရှိတယ်ဟောသူတို့ပြောတဲ့ definition တွေကလေသူတို့စကားနဲ့သူတို့ပြန်မှားနေတာဒီနေရာမှာကော်နီယာကိုဘေးနဲ့ကြည့်လိုက်လို့ရှိရင်အလွာခုနှစ်ခုရှိတယ်တဲ့။မြတ်စွာဘုရားပြောထားတယ်လေအလွာခုနှစ်ခု။အဲ့ဒီမှာအဲ့ဒီကော်နီယာမှာရှိတာအလုံးစုံရှိမှာ electron microscope နဲ့ကြည့်မှာပဲ၅လွာပဲရှိတယ်။ဟောမတူတော့ဘူးเนาะအတိတ်ပြသူတို့ပြောတာနဲ့ဒီမှာ၅လွာနဲ့ခုနှစ်လွာနဲ့လည်းကွာသွားပြီးတန်ကုန်ပမာဏဖြစ်တဲ့နေရာ။နောက်ပြီးတော့ဆက်ကုဝိညာဉ်စိတ်ဖြစ်တဲ့နေရာကိုပတာဒလို့ခေါ်တော့အဲ့ဒီကော်နီယာပေါ်မှာ image လေးပေါ်လာလို့ရှင်အဲ့ဒီနေရာကနေပြီးတော့စကုဝဉ္ဉဉ္စိဖြစ်တယ်ဆိုတာဘယ်သူမှလက်မခံဆိုတော့သူတို့ပြောတဲ့ definition အရာသူတို့ယူဆနေတာနေရာတစ်ခုစီတစ်ခုစီကလွဲနေတယ်အဲ့တော့ကျွန်တော်ပြောချင်တာကဒီဟာကိုအဘိဓမ္မာသင်တဲ့ကောင်မျက်နှာဝန်းတို့ရဲ့အလဲတောင်းကောင်းပမာဏရှိသောပုံရိပ်တို့ဤထင်ရာခုနှစ်လွာရှိသောနေရာကိုပတာတောက်ကိုခေါ်ပြီးဆိုတော့အကုန်လုံးကအဲ့ဒီကော်နီယာကိုစကုပတာဒါလို့ပြောပြီးတော့ယူလိုက်တယ်။ဘာကြောင့်လဲဆိုတော့ transparent material လို့ဒီ cornea လေးကဖောက်မြင်ရလို့ဆိုအဲ့ဒီမှာလေကျွန်တော်တို့ကအတိတ်ပဲလွဲခေါ်နေမဟုတ်ဘူး။ကျွန်တော်တို့ပြောချင်တာကစကုဝิญဉ္စိဖြစ်တယ်ဆိုတာကမျက်လုံးကိုဘေးတိုက်ကြည့်မယ်ဆိုရင်အလင်းရောဝင်လာတယ်ဖောက်သွားတယ်။ဓမြဟိုနေပေါ့မှန်အချီလေးလို့ပေါ့ဒီမှာ lens ဆိုဖြစ်တယ်ဖောက်သွားတယ်ဒီ lens က cloudy ဖြစ်ရင်ကျွန်တော်က cataract ခေါ်တာပေါ့အဲ့ဒီမှာလာပြီးတော့ဟိုးအနောက်မှာအချိန်လေးတနေရာရှိတယ်လေအဲ့ဒီအချိန်လေးကိုကျွန်တော်က macula လို့ခေါ်လိုက်တာအဲ့ဒီ macula ရဲ့အလယ်မှာတစ်ခါထပ်ပြီးတော့ white တိတိလေးရှိတယ်အဲ့ဒါကို phobia လို့ခေါ်တယ်အဲ့ဒီရဲ့အလယ်မှာတစ်ခါထပ်ပြီးတော့အလယ်လေးတိတိလေးရှိတယ်အဲ့ဒါ fovea လို့ခေါ်တယ်အဲ့ဒီမှာ image တွေကလာပြီးတော့ထင်တယ်အဲ့ဒီထင်တဲ့နေရာလေးကစကုဒီ electrical impulses တွေနဲ့စကုဝิญဉ္စိကစဖြစ်သွားတာနောက်တစ်ခုကထူးခြားပြီးတော့အံ့ဩဖို့ကောင်းတာကပြီးခဲ့တဲ့နှစ်ပေါင်းဟောဒီ
ဒီတန်းဘလောက်တော်တယ်လဲဆိုတာမြတ်စွာဘုရားအဲဒီဟာလေးတစ်ချက်နဲ့တင်အော်တာပိညုတညံတော်ဆိုတာတကယ်ဟုတ်ပါလားဆိုတာအဲ့လိုမှဘုရားကိုတကယ်ယုံကြည်တာတိတ်ကိုအံ့ဩဖို့တင်ညို့ဖို့ကောင်းတယ်အဲ့တော့မြတ်စွာဘုရားတကယ်အမှန်ကိုဟောရတဲ့အခါမှာအင်တာပရက်လုပ်တဲ့အထာကတာဆရာတို့ဆရာဆရာကြီးတွေဟာတိတ်ပြီးတော့ကဟိုနေ့မဖြစ်တော့သူတို့လည်းအပြစ်တင်လို့တော့မရဘူးဘာလို့လဲဒီဟာတွေကတာပိည
တို့မှန်မယ်ထင်တဲ့ဟာကိုရေးတော့အပြစ်တော့တင်လို့မရဘူးဒါပေမဲ့ကျွန်တော်ပြောပြချင်တာအခုနောက်ပိုင်းမှာဖြစ်လာရင်ဒါလေးတွေကပြုပြင်သိရင်ပြုပြင်သိတဲ့အခါကိုပြုပြင်ရမယ်လို့ကျွန်တော်ကတင်ပြချင်တာပဲဒါပေမဲ့လို့ဖြစ်နေတာထေရဝါဒဘာသာမှာဆရာတော်ကြီးတွေအကြီးကြီးတွေကစာတတ်ပြီးတော့ကြီးကဒါကိုသတ်မှတ်ထားပြီးဆိုရင်နောက်ကလူကဘာမှပြင်တော့အဲ့ဒါကိုကျွန်တော်ပြောပြချင်တယ်အဲ့တော့ကျွန်တော်ပြောပြချင်တာကပဒါရယုတ်ကလေးဟိတ်နေရာမှာရှိပါတယ်ဆိုတာလေးကို scientifically ပြချင်လို့ဒီဓာတ်ပုံนี่ကျွန်တော်ထည့်ထားတယ်လေအဲ့တော့ကျွန်တော်တို့ကဟိုမျက်စိကိုဒီ pupil လေးကိုကျွန်တော်ကြည့်တဲ့ဟာလေးကတော့ ophthalmoscope လို့ခေါ်တော့အခုတော့လည်းကျွန်တော် microscope နဲ့ကြည့်လိုက်တဲ့အခါကျတော့မျက်လုံးတည့်တည့်ကြည့်လိုက်မယ်ဆိုရင်ဒီ optic nerve ရှိတယ်လေခုနအခုဘေးတိုက်ကြည့်မယ်ဆိုရင်အာယုံတော်ကြီးသွားတယ်ဒါ optic nerve သူ့ရဲ့ဘေးမှာခမဲမဲလေးနေရာရှိအဲ့ဒါကိုကျွန်တော် macula လို့ခေါ်လိုက်တာဒါ specialized area ပေါ့အဲ့ဒီအလယ်မှာတစ်ခါထပ်ပြီးတော့ဟောဒီမှာတော့ရှိသေးတယ်ဒါဒါဒီ area လေးအဲ့ဒီအလယ်မှာတော့တေးသေးလေးအဝိုင်းတစ်ခုရှိတယ်။အဲ့အဝိုင်းလေးရဲ့အလယ်မှာမှတစ်ခါထပ်ပြီးတော့အဝိုင်းလေးတေးသေးလေးအဆက်ကလေးဟို dot လောက်ပဲရှိတယ်။အဲ့ဒီဟာလေးနေရာမှာကျွန်တော်တို့က electrical process တွေဖြစ်ပြီးတော့မျက်စိစကုဝဉဉ်စိတ်ဆိုအဲ့မှာဆက်ဖြစ်သွားတာ။ဒါကကျွန်တော်တို့ scientist ကတွေ့တဲ့တွေ့ရှိထားချက်။အဲ့တော့ကျွန်တော်ပြောချင်တာကအဲ့ဒီမှာဓာတ်ပုံလေးနဲ့လေဒါဒါတကယ်တပ်ပုံဟို quality ကတိတ်မကောင်းလို့ကျွန်တော်လည်းဆောက်ထည့်ရကူယူရတယ်ဆိုတော့လေဟောဒီမှာပကြီးနဲ့ဆွဲထားတာသူလက်အဲဒီမှာဒီအပြင်အဝိုင်းကြီးကဒါ macula အဲ့ဒီအလဲအဲ့ဒီ memory အသေးလေးက phobia phobia neurophobia အဲ့ဒီအလဲမှာ phobiola ဆိုတာရှိတော့အဲ့ဒီ phobiola လေးကို electron microscope နဲ့ကြည့်တဲ့အခါမှာအဲ့ဒီအချိုင်လေးနေရာအဲ့ဒါခုနှစ်လွှာရှိတယ်။ဒါဆိုဘုရားဘယ်လောက်တော်တယ်လဲဆိုတာโอเคเนี่ยတခါတည်းပြောခေါနလာရှိတယ်ဒါကြောင့်မလို့ဒီနေရာဒီသာလျင်စကုပတာဓာလို့ခေါ်တင်มาတယ်လို့ကျွန်တော်တို့ကပေပါမှာရေးတာအဲ့တော့အဲ့လိုရေးလိုက်တဲ့အခါကျတော့ဒါကိုကျွန်တော်တို့ကဟိုဖြစ်ရမလေဟိုဘယ်လိုခေါ်မလဲတက်တည်ပြအမှာပေါ့အဲ့တော့ဒီခေါနလာခါ electron microscope နဲ့ထပ်ပြီးတော့ပြောမယ်ဆိုရင်တေချာကြီးရင်လည်းခေါနလွှာပဲဒီမှာရဲ electrical impulses တင်တဲ့စကုဝဉဉ်စိတ်ကဒီကနေပြီးတော့ carry over လုပ်ပြီးတော့ခါရဲဟို brain ကိုရောက်တဲ့ brain ကနေပြီးတော့ interpret တွေလုပ်တဲ့ဓာတ်တွေကကျွန်တော်တို့ရှက်ပြီးတော့ဓာတ်တွေပြောရင်ကျွန်တော်ကတိတ်ပြီးတော့ရှည်သွားမယ်ဆိုတော့ပြောချင်တဲ့အဓိပ္ပာယ်ကပတာဒရဲ့ definition ကိုပြင်ဖို့ကောင်းတယ်ဆိုတော့ကျွန်တော်ပြောချင်တာအခုသုံးနေတဲ့ဗမာပြည်မှာအဘိဓမ္မာကိုဘာသာပြန်သုံးနေတဲ့အင်္ဂလိပ်ဝေါ်ဟာရတွေက Mrs. Reese Davis တို့သုံးသွားတဲ့စကားလုံးကိုပြန်သုံးနေတာအဲ့ဒါမဟုတ်ဘူးတဘာဝမကြောက်ဗမာပြည်မှာစာတပ်ပေတာဆရာတော်ကြီးတွေရှိတာပဲအခုဆိုအင်္ဂလိပ်လိုလက်မှတ်နေအောင်တိုက်တဲ့ဆရာတော်ကြီးတွေရှိတယ်ဒီဘီဒမာဒီပရိယတ်ကြီးမှာလည်းပဲတစ်ဖက်ကန်းကောက်အောင်တတ်နေတဲ့ဆရာတော်ကြီးတွေရှိတယ်သူတို့အရင်ကနည်းနည်းပပအဲ့ဒါလေးတွေကိုပြန်ပြီးတော့သုံးသပ်ဖို့တင့်တယ်လို့ကျွန်တော်ကပြောချင်တာအဲ့တော့ပတာဒါကိုကျွန်တော်က transparent materialသူတို့ materiality လို့သူတို့ကပြန်တော့ကျွန်တော်ကသဘောမကျဘူးကျွန်တော်ကဝေဖန်နေဆိုတော့ဝေဖန်နာနှမျိုးရှိတယ်လူတယောက်ကလုံနေတာကိုမကြိုက်ဘူးမကြိုက်ဘူးလို့ဝေဖန်နာတဲ့မျိုးမကြိုက်ဘူးလို့ဝေဖန်ပြီးရင်ခမည်းတော်တဲ့ကောင်းတဲ့ဤဟာဒီမှာရှိတယ်ဆိုတဲ့ constructive criticism ကအရေးကြီးတာဝေဖန်နာကလူတိုင်းကဝေဖန်လို့ရတာပေါ့မလေဝှက်ထားစားတတ်တာဘလို့ဘလို့သူ့အသက်ရွယ်နဲ့ဒါဝေဖန်နာလေအဲ့တော့ကိုကဓာတ်နဲ့ကောင်းတဲ့နီးအခုခုကိုပေးနိုင်မှအဲ့ဒါကဝေဖန်တာအနှစ်သာရရှိတယ်ဝေဖန်ခြင်းခင်ဗျားတို့အစိုးရလုပ်တာမဟုတ်ပါဘူးတော်လူတွေကအော်နေကြတယ်ကဲဘာလုပ်ရမလဲပြောဆိုလဲဘာမှမပြောနိုင်ဘူးဒါကဝေဖန်တာမဟုတ်ဘူးဒါအပြစ်ရှာတယ်ခေါ်တာဝေဖန်နေဆိုတဲ့အဓိပ္ပာယ်က
မဟုတ်တာဒီဥစ္စာတဘာဝမချဘူးလို့ထောက်ပြပြီးတဲ့အပြင်ကိုကိုယ့်ရဲ့ယူဆချက်ကိုပြတ်နိုင်မှဝေဖန်နဲ့ခေါ်တာဒါဖြင့်ကျွန်တော်ကသူတို့ကိုဝေဖန်တယ်ခင်ဗျားတို့ရေးထားတဲ့ဟာဒီဘာသာပြန်ထားတဲ့ transparent materiality ဟာတဘာဝမချဘူးလို့ကျွန်တော်ကပြောပြီဆိုရင်ကျွန်တော်ကတခု alternative definition ပေးရမှာဒါကိုကျွန်တော်ပြောချင်တယ်လေအဲ့တော့ကျွန်တော်ကဘယ်လိုပေးရင်ဆိုဓမ္မမရှိတွေထဲမှာကျွန်တော်မရေးထားသေးဘူးဘာဖြစ်လို့ဆိုတော့ကျွန်တော်ကဒါဟိုတင်နှံပေးမှာဆိုတော့အများကြီးလက်တယ်နောက်ကျွန်တော်စာအုပ်တွေထုတ်တဲ့အခါကျကျွန်တော်အဲ့ဒီအင်္ဂလိပ်စကားလုံးလေးတွေပါကျွန်တော်ထည့်ပါထဲတော့အမှန်ကဘယ်လိုဖြစ်ရမလဲဆိုတော့ပသာဒဆိုတာကဝီကြီးစိတ်ကိုဖြစ်စေနိုင်တဲ့နေရာမှုလို့ကျွန်တော်ဒါအကယ်လို့ဘာသာပြန်မယ်ဆိုရင်ကျွန်တော်ကဘယ်လိုပြောမလဲဆိုတော့အဲ့ဒီပသာဒဆိုတဲ့နေရာလေးဟာ specific locationof a sense organ or အဲ့ဒါခြုံပြောလိုက်တာလေ sense organ ဆိုတော့မျက်စိဖြစ်မယ်နားဖြစ်မယ်နှာခေါင်းဖြစ်မယ်ပါးစပ်ဖြစ်မယ်ရှာဖြစ်မယ်အဲ့တော့ sense organ တစ်ခုရဲ့တကယ် specific area လေး is specific location of a sense organ whichဒီလိုမှမင်းညဖွဲရအဲ့ဒါပို့ကောင်းမယ်ဖွဲရ cognitive mind process mind process originates အဲ့ဒါကဟောဘာသာပြန်မှုပြန်နေရသူတို့ဘာသာပြန်တာကတိုက်ရိုက်စကလုံးကိုဘာသာပြန်တဲ့နေ့ကျွန်တော်တို့ဘာသာပြန်တာကအတိတ်ပဲအ내အတိတ်ပဲကိုယူပြီးတော့ပြန်တဲ့နေ့မတူကျွန်တော်တို့ပြောချင်တာ is specific location or little site ပေါ့တကယ်သူက specialized area လေး is specific location of a sense organ ဆိုတော့ anything I don't ear or nose ဆိုဖြစ်မှရှိဘူး whereCognitive mind processor အဲ့ဒါဝီထီကိုပြောတာဒါကဝီထီပမာလို့ပြန်ရင်အဲ့တော့ဝီထီစိတ်တို့ရဲ့စတင်ဖြစ်ပေါ်ရာ organ တစ်ခုမှာတကယ် particular specific area လေးကိုပသာဒါလို့ခေါ်တယ်လို့ရေးလိုက်လို့ရှိရင်ကြံတဲ့ဗုဒ္ဓဘာသာကိုလေ့လာခြင်းနဲ့နိုင်ငံသားတွေရဲ့ခေါင်းထဲမှာလည်းရှင်းသွားတယ်အကုန်လုံးက transparent material ကตัวမျက်စိမှာလဲ transparent material လဲဒီပဲတဲ့နှာခေါင်းမှာလဲနှာခေါင်းမှာဘာအကြည်ဓာတ်ရှိလဲနားထဲမှာမျက်စောပြားနားရဲ့ပသာဒပြောရမလားဟာဒီနားထဲမှာတဲ့လက်စွန့်ကွင်းလို့အကွင်းလေးသုံးကွင်းရှိတဲ့နေရာဟာတောဒပသာဒဆိုတာကျွန်တော်တို့ကျွန်တော် ENT မှာဆိုလို့ရှိရင်လေဒီ cochlea တော့ဘာလို့ဒီဟာလေးတွေဟာအဲ့ဒါကမျက်စောပြား educated ကပြောသွားတာမျက်စောပြားပြောတာဘာမှမမှားဘူးအဲ့ဒီမှာကျတော့ဒါပြင်သူတို့ပြောတဲ့အဲ့ဒီမှာကဲနားထဲမှာ transparent materiality ဘယ်မှာလဲလို့အဲ့ဒီအခုပုံကွတို့မေးလို့ရှိရင်သူတို့ပြောနေတော့အဲ့ဒီမှာပြဿနာတက်တာအဲ့တော့ကျွန်တော်ပြောရင်တော့ဗုဒ္ဓဘာသာထေရဝါဒအဓိကနိုင်ငံကြီးမှာစာတပိတာပုံကွတွေရှိပါရဲ့ကနေသူများတဲ့ကနိုင်ငံသားသားလွဲမှားစွာဘာသာပြန်ထားတာကိုဆက်လက်သုံးနေတာဟာအဲ့ဒါကိုကျွန်တော်သဘောမကျဘူးအဲ့တော့ကျွန်တော်မမကတခုမေးပြစေကြားဖြတ်ပြီးတော့မဖို့လို့ university ဆိုမတော့မရောက်ခင်ရပေါ့နော်ဦးဖေမောင်တရားကဘုရားဘာသာမဟုတ်ဘူးဒါမဲ့လို့ဒီပါဠိတွေကိုလားပါလားသူဘာသာပြန်လားဟုတ်တယ်သူကမပြန်ပြင်ဘူးလားအဲ့လိုသူကလည်းသူကလည်းပဲ reference ရော Mrs. Rees Davies ဆက်စာအုပ်တွေ reference ယူပြီးတော့ပြန်လာလေအဲ့တော့အဲ့လိုတွေဖြစ်နေတာအခုတက်တည်းကလည်းဒီတိုင်းပဲတူတယ်မဟုတ်ဘူးလေအခုတက်နေတဲ့သူတို့မှဘုတ်တိရှိတယ်အဲ့ဒီမှာအယောက်20ကျော်ဒီစကလုံးတစ်လုံးကိုရွေးချယ်ဖို့ဆိုတော့အယောက်20ကျော်ကဆုံးဖြတ်ပြီးမှပုံလိုက်ထားတာအဲ့ဒါကိုကျွန်တော်ပြောနေတာလေအဲ့တော့ဥပမာနဲ့တယောက်တည်းမဟုတ်ဘူးအများကြီးတကယ်မပြန်တဲ့လူတွေတကယ်ဟိုပညာတတ်တယ်ဆိုလိုတဲ့သဘောကဒီလိုကျွန်တော်တို့ကဖြစ်နေပါတယ်လို့ပြောရင်ကျွန်တော်အခုနေတော့ပြောလို့ဘယ်သူမှလက်ခံမှာမဟုတ်ဘူးမင်းကဘလောက်တက်လို့လဲကျွန်တော်ဘလောက်မှမတက်ဘူးဒါပေမဲ့လို့ဒီဥစ္စာကတဘာဝမကြဘူးလို့ပြောရင်လက်ခံတယ်ဆိုရင်တော့ကောင်းတော့ပေါ့လက်မခံခြင်းဘူးဘလို့မှလည်းလက်ခံလို့မရသူတို့ကဒါအတိပြုထားတာပြီလက်မခံနိုင်ရင်တအားလက်ခံနိုင်တဲ့ဟာနဲ့
ပြန်ညင်းရမယ်သူတို့ဒါပေါ့ဒါကြောင့်မလို့ပေါ့အဲ့တော့အခုကျွန်တော်တို့အခုဒီမှာဒီခုကလာ YouTube ပေါ်မှာဒါတင်ဒါနည်းနည်းတော့ကြည့်ရိုက်သွားမယ်ရိုက်မယ်ရိုက်မယ်ဒါမျိုးကဖြစ်တင်တာဒီလိုဒီစကလုံးတွေရဲ့ရွေးချယ်မှုမှားသွားလို့ရှိရင်ဒီနိုင်ငံသားတွေကကျွန်တော်တို့တော်တော်မြင်သွားတော့ဗုဒ္ဓဘာသာကိုအထင်မကြီးတော့ဖြစ်သွားမှာဒါအောင်ပြောကြင်ဟုတ်တာပေါ့ဟုတ်ကဲ့ဆရာပါပြောကြည့်ကျွန်တော်ကဒီကဟိုအနက်တပ်ကလေးဒီဟာကိုကျွန်တော်တို့ပြောတာကျွန်တော် literally ဟောပြောတာဟုတ်တယ်အဲ့မှာကွာသွားတာလေအဲ့တော့ကျွန်တော်တို့ကဗုဒ္ဓဘာသာကိုလေ့လာတဲ့အခါမှာဘာအရေးကြီးလဲဆိုတော့ကျွန်တော်တို့ဆရာတို့ကလူငယ်တွေဖြစ်လာတဲ့အခါကျတော့ဗုဒ္ဓဘာသာကိုလေ့လာတယ်တစ်ဖက်ကလည်းကျွန်တော်တို့က modern science ကိုလေ့လာနေတော့ကျွန်တော်တို့က we have a chance to see the both sides of the coin အဲ့မှာကျွန်တော်တို့မှာ we got the great opportunity to point outWhat is not right and what is right ဒါကျွန်တော်ကပြောပြရမှာလေအဲ့တော့ဟိုဘက်ကဆရာတော်ကြီးတွေကသူတို့ခေတ္တကတော့သူကစာတတ်ပေတတ်တယ်ပဲဒါပေမဲ့လို့ဘာသာပြန်ွားတာကဒီလိုပဲဘာသာပြန်ွားတာအဲ့ဒါကိုနောက်လူတွေကဟိုနှင်းဖြစ်မယ်ဆိုရင်မှားရင်သွားနိုင်တယ်ပေါ့ဒါကိုကျွန်တော်ကပြောပြရတယ်လေတော့ native ကလည်း scientific နှစ်ခုကြားတဲ့ကနေပြီးတော့တဘာဝကြားတဲ့ဖြစ်ရှင်ကြီးဖြစ်မှာအမှားတော့မြတ်စွာဘုရားပြောရတာအခုလုံးတဘာဝကြကြလေးတည်းကြီးပဲလေအဲ့လိုအဲ့တော့ဒါပေမဲ့ဘာသာပြန်တဲ့အခါမှာကျွန်တော်ကဟိုလိုကိုယ့်ရဲ့ယူဆချက်ကိုကိုပြန်သွားတဲ့အခါကျတော့ဒုက္ခဖြစ်သွားတာလေအဲအဲ့ဒါကိုကျွန်တော်ပြောပြချင်တာအဲ့တော့ဒီမှာပတာရနဲ့ပတ်သက်လို့ဒါလေးကတော့အဘိဓမ္မာမှာဘာမှမဆိုင်ပါဘူးဒါပေမဲ့လို့ကျွန်တော်ကဒီဟာလေးကတော့ကျွန်တော်တို့တက်ကအခွင့်ရေးပဲဒါလေးကိုကျွန်တော်ထောက်ပြချင်တယ်အခုကျွန်တော်ပြောတာလည်းပဲဗမာပြည်အဘိဓမ္မာဆရာတွေသူတို့သိမှာပဲလေသိမယ်ဆိုလို့ရှိရင်ဒါသူတို့အတွက် at least သူတို့မှာမျက်စိပွင့်သွားတယ်ဩဒါဆွေးနွေးစရာအချက်တစ်ခုဖြစ်လာပြီဆိုတာကျွန်တော်ကသိစေချင်လို့လေအဲအဲ့ဒါလေးကိုကျွန်တော်ပြောပြချင်လို့ပါအဲ့တော့ကျွန်တော်ပတာရကိုသွားပြောမယ်အဲ့တော့ဒါကကျွန်တော်ကထောက်ပြတာလေးတစ်ခုပဲအဲ့ဒီတော့ပတာဒကြံတဲ့ဟာဒီမှာလည်းပဲအဲ့ဒါလိုထောက်ပြမယ်ဆိုလို့ရှင်တော့ဒီနေ့3နာရီနဲ့လည်းပြီးမှာမဟုတ်တော့ကျွန်တော်ကဒါလေးတစ်ခုကိုထောက်ပြီးတော့ကျွန်တော်ကဘာပြောချင်လဲဆိုတော့အခုနကျွန်တော်ပြောတဲ့ macula လေးအရှိတည်းကျွန်တော်ဒီ definition လေးဖြစ်လိုက်တော့မယ်နော်ဒါရပြီဟုတ်ကဲ့ဒါကြောင့်ကျွန်တော်စာအုပ်တော့ဒီမှာတွေ့တယ်အဲ့ဒီစာအုပ်ကကျွန်တော်ပြန်ရှာလို့အိမ်မှာမတွေ့သေးဘူးဖြစ်တယ်မြတ်စွာဘုရားဘာပြောလဲဆိုလို့ရှိရင်တဲ့ကိုယ့်ရဲ့မိဘဖြစ်လို့သူတို့ပြောတာမှန်ရမယ်လို့လက်မခံရဘူးတဲ့ကိုယ့်ရဲ့ဆရာဖြစ်လို့သူပြောတာမှန်ရမယ်လို့လက်မခံရဘူးတဲ့နောက်ဆုံးငါဘုရားပြောတာကိုငါဘုရားမလို့ပြောတော့လဲလက်မခံရဘူးတဲ့ကိုကောင်းတဲ့ကိုစင်စားပြီးတော့မှန်မှလက်ခံတဲ့ဒါကြောင့်မလို့မြတ်စွာဘုရားတနေသောအခါမှာရှင်သာရိပုတ္တရာကိုပရိသတ်တွေရှိမှာသာရိပုတ္တရာခြေသားသာရိပုတ္တရာတဲ့ငါအခုဟောကြားနေတဲ့တရားတွေကိုသင်ယုံသလားတဲ့မေးတာရှင်သာရိပုတ္တရာဘယ်လိုပြန်ပြေးလဲဆိုတော့အရှင်ဘုရားပြောလို့ယုံတာမဟုတ်ပါဘူးဘုရားတဲ့တပည့်တော်ကိုယ်တိုင်ကသိလို့ယုံတာဆိုဘုရားသာဓုခေါ်တယ်ဒါပေမဲ့ဘေးကယဟန်နေရဟဲ့ကြည်စမ်းမြတ်စွာဘုရားတော်မှာရှင်သာရိပုတ္တရာကိုလိုကန့်လန့်ဖြေတာဟုတ်လားဓမ္မယုမတိပေါ်သူတို့အမြင်နဲ့ဆိုလို့ရှင်မြတ်စွာဘုရားပြောလို့ယုံတာမဟုတ်ဘူးတဲ့တူအောင်မြတ်စွာဘုရားတာလူခေါ်တယ်အဲ့ဒီလိုဖြစ်ရမယ်ဒါကိုပြောပြအဲ့တော့ကျွန်တော်တို့ကဆရာကြီးရေးကြီးသွားတဲ့ဟာတွေကိုအကုန်လုံးလက်ခံပြီးတော့နေမယ်ဆိုရင်ကျွန်တော်တို့လည်းပဲမှားသွားတယ်ဝိသိကိစ္စဆိုတာအဲ့ဒီမှာစားတာ doubtful ဆိုတာဖြစ်လာတာအဲ့ဒီမှာစားတာအဲ့တော့စားတကူကိုလေ့လာပြီးဆိုလို့ရှင်ကိုမကျေနပ်ဘူးကိုထိတမှတ်သဘောမကျရင်တေးထားပြီးတော့အဲ့ဒါတည်တဲ့လူတို့ကမေးပြီးတော့အဲ့ဒါအရေးကြီးတာပေါ့အခုကျွန်တော်တို့ပြောချင်တာခုနကျွန်တော်ပြောလိုက်တယ်မက်ဆီတဲတဲ့ကိုကြည့်လိုက်တဲ့အခါမှာကျွန်တော်ဒီမှာ object knob ရှိတယ်ဒါတတဲ့တည်းရတယ်ခုနကပြောကျွန်တော် microscope အကြည့်တဲ့အခါကျဒီနေရာမှာခုနကကျွန်တော်ပြောတဲ့ specialized area လေးရှိတယ်ဒါက macula သူ့ရဲ့ LMR phobia ရှိတယ် LMR phobia ဒါလေးရှိတယ်အဲ့တော့ကျွန်တော်က size တွေကိုပြောတဲ့အခါကျတော့အဲ့ဒီ macula ဆိုတာအပြင်ကအဝိုင်းကြီးကတဲ့ကျွန်တော်အခုဒီမှာအိုင်းမှာတော့ဒီ scientist တွေတိုင်ထားတဲ့6 mm လောက်ရှိတယ် 5 to 6 mm ထားပါ6 mm ဒီအလဲအဝိုင်းကကျွန်တော်1.5 mm ရှိတယ်တဲ့အဲ့ဒီအလဲတော့ကလေးအဲ့ဒါကိုသူကဘာခေါ်လဲဆိုတော့ကျွန်တော် foveola လို့ခေါ်တာပေါ့သူအလဲကလေ foveola ဆိုအသေးလေးပေါ့အဲ့ဒီကောင်ကအဲ့ဒါလေးက 0.2 to 0.3 လောက်ရှိတယ်ဟော millimeter အဲ့ဒါတန်ကိုကောင်းရဲ့ size ကအဲ့ဒါပဲကျွန်တော်ခေါင်းမှာတန်းလေအဲတန်းခေါင်းလေးဆိုင်အဲလောက်ဒ
ဒီ1 millimeter ရဲ့ကို7ပုံပုံမှ2ပုံ2ပုံလောက်ခဲ့ရှိတယ်အဲ့ဒါတန်းဦးကောင်းပေါ့အဲ့တော့ဒီပုံစံတိုင်းနဲ့ယူမယ်ဆိုရင်မြတ်စွာဘုရားဟောထားတဲ့နေရာချက်ခနေချက်ခနေချက်ခနေဘာမှညင်းလို့မရဘူးအဲ့ပသာဒရုပ်ဆိုတာဒါပဲဖြစ်ရမယ်လို့ကျွန်တော်ကပြောတာကော်နီယာမှာအရှိမရှိတာကိုပသာဒလို့သွားရင်မှားသွားမယ်ဒီနေရာလေးဟာမျက်စိရဲ့ပသာဒဒီမှာဖြစ်တာအဲ့ဆိုပါပြောရရင်အကုန်လုံးအန်ကြတယ်တန်ဟုံးကောင်းပမာဏဆိုင်ဆက်ရှိတာဟုတ်တယ်ခုနလွာရှိတာလည်းဟုတ်တယ်ပုံရိပ်တို့ထင်ရလည်းဟုတ်တယ်ကဲဒါပဲရှင်းရှင်းလေးအဲ့ဒါကိုကျွန်တော်ကထောက်ပြချင်တာကတော့ပတာတိုင်းဆိုတာဒီမှာရှိတယ်ထို့အတူပဲနားအကြည်ဓာတ်လို့ဆိုတော့အကုန်သူ့ဟာနဲ့သူရှိပြီလားအဲ့တော့ကျွန်တော်ကဒီဘက်ကမက်ဒီကယ်ဟာလေးကိုမက်ဒီကယ်ဆိုက်ကိုကျွန်တော်တင်ကြားထားခဲ့တဲ့ opportunity လေးရှိတော့မြတ်စွာဘုရားဟောတဲ့နေကို side by side လေးလိုက်ခါမှာဟုတ်လိုက်တာဟုတ်လိုက်တာလက်ဖြားကိုခါယူရတယ်မြတ်စွာဘုရားအဲ့လောက်တော်တာဒါကြောင့်ကျွန်တော်ကဘုရားကိုချစ်ညိုတယ်ဆိုတာကတကယ်သိတဲ့အခါတော့ချစ်ညိုတာနဲ့ရိုးချစ်ညိုတာမတူတော့ဒါကိုကျွန်တော်ကပြောပြချင်အဲ့တော့ကျွန်တော်ကရှင်းကြည့်တဲ့ခါမှာဟောမြတ်စွာဘုရားပြီးခဲ့တဲ့နှစ်ပေါင်း2560ကျော်ကဘာကိရိယာမှမရှိဘဲနဲ့သူရဲ့ဒီတပည့်ကြီးနဲ့ညံနဲ့ပြောသွားတာတွေကဘာတစ်ချက်မှမလွဲဘူးဆိုတာဟုတ်ပါလားတော်ပါလားဆိုတော့အဲ့တော့ဒါဖြစ်ရင်အခုဝိသိစိတ်တွေပြောနေတယ်ဒီဟာတွေပြောနေတယ်ဆိုတော့ဘုရားပြောတာကြအကုန်လက်ခံတယ်ဒါကိုကျွန်တော်ပြောတာလေအဲ့တော့ဒီဥစ္စာလေးကအခုကျွန်တော်ပြောပြချင်တာအဲ့ဒီဟာပသာဒဥစ္စာအဲ့ဒီမှာရှိပါတယ်လို့ကျွန်တော်ကပြောချင်တာလေအဲ့တော့ကျွန်တော်တို့ဒီမှာနည်းနည်းလေးဆက်သွားတာပေါ့ဒါကျွန်တော်ပြီးသွားပြီဆက်ခုပသာဒလေးကိုတစ်ခုလေးကိုပဲကျွန်တော်ပြောရင်းနဲ့မြတ်စွာဘုရားရဲ့ညံတော်ဟာဘလောက်ကြီးတယ်ဆိုတာလေးကိုကျွန်တော်တက်တည်ပြချင်လို့ပါ at the same time မှာပဲကျွန်တော်တို့လက်ခံနေတဲ့ပမာပြည်မှာကျွန်တော်တို့ဟလာရေးထားတဲ့ပြည်မှာစာအုပ်တွေသူတို့အင်္ဂလိပ်လိုရေးထားတာရှိတယ်လေအဲ့ဒီဟာတွေကနိုင်ငံသားသားတွေရေးထားတဲ့ဝေါ်ဟာရကိုပဲဆက်လက်ပြီးသုံးနေတာတဘာဝမကြဘူးဆိုတာကိုကျွန်တော်ထောက်ပြချင်တာဒါပါပဲကျွန်တော်ကဟိုဘဒုဘဒုမှာအပြစ်တင်တယ်လို့ပြောချင်တာမဟုတ်ပါဘူးဒါလေးကကျွန်တော်စဉ်းစားစရာအချက်လေးတွေပေါ့ဟုတ်ပြီအဲ့တော့ကျွန်တော်ကပသာဒလည်းပြောပြီးပြီကျွန်တော်တို့နောက်တစ်ခုကအလေးလေးကျွန်တော်ရင်ဖြတ်ဝိတိတဲ့အဲ့တော့ကျွန်တော်ဝိတိဆိုတာသိရတော့မယ်ဝိတိဆိုတဲ့အဓိပ္ပာယ်ကနှစ်ခုရှိတယ်တဲ့အမှန်တော့ဝိတိရဲ့အဓိပ္ပာယ်မူလအဓိပ္ပာယ်ခီးလန်းခီးလန်းအဲ့ဒီခီးလန်းကိုတကြောင်မလို့ဝိတိကဝိတိစတုကဆိုလမ်းလေးกว่าစုံတဲ့နေရာကိုဝိတိစတုကကျွန်တော်ဒီလိုခွာလိုက်တယ်လေတခါလေကြရင်ဆရာတော်တွေတန်ဃာတော်တွေဘာမှပြမအထူးပြင်တရွာနဲ့တရွာကြားကိုသူသွားတယ်သွားရင်ဒီမှာအဲ့ဒါသွားနေတဲ့လမ်းသွားနေတဲ့ခီးမှာဟိုနေအတူခံလို့ရတဲ့ဆုံးကိုခီးလန်းနဲ့ရတော့ဆုံးဆိုဝိသိပတ္တာလို့လည်းခေါ်တာကျွန်တော်တို့ဘုသူတ္တလေးနေတဲ့ဒီဝိသိရဲ့ဝေါ်ဟာရလေးကိုနည်းနည်းလေးရင်းနှီးသွားအောင်လို့သူရဲ့ example ပါဠိစကားလုံးလေးတွေပြောပြတာလေအဲ့တော့အကြာလအပြတ်မရှိတော့အစင်းနဲ့အခုကျွန်တော်တို့ဒီမှာသုံးမဲ့ဝိသိရဲ့အတိပ္ပယဝိသိစိတ်တက်ဒါပေမဲ့လို့ကဝိသိစိတ်တက်စိတ်တက်လို့မခေါ်တော့ဘူးကစိတ်အကြောင်းတွေလေ့လာနေတော့စိတ်တက်စိတ်တက်ထပ်ပြောနေအချင်းကုန်တာပဲရှိတော့ဝိသိလို့ပဲကျွန်တော်ခေါ်လိုက်တာအမှန်တော့ဝိသိရဲ့အတိပ္ပယခီးလန်းခီးလန်းဆိုတော့အတိတ်ဘယ်ကကျွန်တော်ဒီနေရာတနေရာနေပြီးတော့ကျွန်တော်ခါဆက်ပြီးတော့ခီးထွက်တယ်ဒီနေရာကိုကျွန်တော်ကသွားတယ်ဆိုရင်ခီးလန်းရဲ့သဘောကဒီကနေပြီးတော့ဒီကိုသွားတဲ့လမ်းတစ်လျှောက်မှာရှိတဲ့ရေမြေတောတောင်ရရွာဟာတွေကိုတစ်ခုချင်းဖြတ်သွားရမယ်ကြော်သွားလို့မရဘူးဒီနေရာမှာရွာလေးတွေရွာရှိတယ်အာဒီကသွားတော့ဒီရွာမတွေ့ဘူးတဲ့ဒီဘက်ကိုဆက်သွားတယ်ဆိုရင်သဘာဝမကျတော့ဝိသိဆိုလို့ရှိရင်ဒီလမ်းမှာရှိသမျှဟာတွေအကုန်တွေ့ရမှာမဟုတ်လို့ဝီထိလို့ခေါ်တာအကြအလအပြတ်မရှိရဘူးတဲ့အတိတ်ပဲလေဒါကြောင့်လို့ကျွန်တော်ဝီထိစိတ်အစဉ်တွေကိုအဲကျွန်တော်တို့ဒွါဒီဒွါရ၅ခုမှတစ်ခုမှဖြစ်တဲ့ဟာလာကျွန်တော်တို့ဒွါရတွေကိုကြည့်မယ်ဆိုရင်ဒီကျွန်တော်ပင်စဒွါရဝိစင်းစိတ်ဒါစကုဝိညာဉ်စိတ်ဒါဟိုတော့တာလည်းဖြစ်နေတယ်ပေါ့တံပတိဆိုင်တန်ဒီနောက်ဝုထောဇောတရာဒီအစီအစဉ်တိုင်းပဲတွားရတယ်လို့အဲဒီအစီအစဉ်တိုင်းတွားရလို့အဲဒီ process ကိုဝီထိလို့ခေါ်တယ်အဲ့တော့ကျွန်တော်ကဒီမှာအကြာလတ်မရှိဘူးဆိုတော့ဒီမှာဘဝင်ဖြစ်မယ်ပြီးလို့ရှင်ပါစတဏဝုဝုထောဇောတရာယုံပွင့်တော့ဝိသိဒီလိုတွေဖြစ်သွားတာအဲ့ဒီမှာကျွန်တော်ကအကျမ်းပြင်ဝိသိကိုမလာသေးခင်ကျွန်တော်ကအမြည်သဘောလေးနဲ့ဘာလို့ဆိုနည်းနည်းလေးအကျမ်းပြင်သိရမှာဆိုတော့ဝိသိစိတ်တစ်ခုကဘလောက်ကြာတယ်လဲဆိုတော့ပိဇဒွာရဝိဇန်စိတ်ကိုကျွန်တော်ကစိတ်တစ်ချက်ပေါ့စိတ်တစ်ချက်ဆိုတာကအဲ့ဒီမှာလေးကျွန်တော်ကတစ်ခုအမမေရှင်တို့ကျွန်တော်တို့ပုံမှာရေးထားတယ်တိနာတဆိုတဲ့ဘုဝင်လေဘုဝင်ကလှုပ်ဘုဝင်လွန်ဘုဝင်လှုပ်ဘုဝင်စရှိရင်ကျွန်တော်ဒါတွေကဝီတီပိုင်းမှာလာမယ်
ပြောချင်တာကလေကျွန်တော်ပါစသံနာဘောထောဇောခဏချင်းပြီးတော့တဒါယောဇောခဏချင်းအဲ့တော့စာရေးတော့ချင်တော့ဒီလိုရေးတာလေတကယ်တမ်းကြတော့ဒါစိတ်တစ်ချက်ဆိုလို့ရှိရင်ဥပတ္ထိပဲပေါ့အဲ့တော့ရေးမယ်ဆိုလို့ရှိရင်ဒီရှင်စဒွါရဝေဇန်စိတ်ကိုကျွန်တော်ဥပတ္ထိပင်ဒါလေးနဲ့ကျွန်တော် represent လုပ်တယ်ဆိုပါတော့အဲဒီစကုဝိညာဉ်စိတ်ကလည်းပဲအမှန်ကဒါပင်ဂုံကူဖြစ်နေတာလံပတိဆိုင်ဒီတိုင်းပဲတန်ဒီရဏအဒီတိုင်းပဲဂုံကူဝုတ်ထောအဲ့တော့ဇောရတဲ့ခဏကြီးလိုသွားတဲ့အခါကျတော့ဒီအတိုင်းပြောပြရင်အကုန်ရှုပ်ကုန်မှာဆိုလို့စက်လုံးတွေဖြဲပြီးတော့ကျွန်တော်ချဲပြီးတော့ပြောလိုက်လို့ပါစသန္နာဟုဆိုတာဖြစ်လာတာတကယ်တမ်းကျတော့ဟဲဒီကဥပတိပင်တစ်ခုဒါပြီးသွားရင်ဖြစ်တယ်တည်တယ်ပြက်တယ်ပြီးရင်သူကချုပ်သွားနောက်တစ်ခုကဖြစ်တယ်တည်တယ်ဖြစ်တယ်ချုပ်သွားနောက်တစ်ခုဒီလိုသွားနေတာစိတ်အစဉ်မျိုးအဲဒီလိုသွားနေတဲ့အစဉ်ဖို့လို့အကြာအလအပြတ်မရှိလို့ဒီမှာအကြာမရှိဘူးတစ်ခုပြီးတစ်ခုဒါကြောင့်ကျွန်တော်ဝီထီလို့ခေါ်တာဒီမှာဒါနဲ့ကြည့်ပြီးလို့ရှိရင်စိတ်ထဲမှာကဩဆိုတော့ဒါရှင်းလို့ကောင်းအောင်လို့စကလုံးလေးတွေကိုခက်ချဲချဲလေးရေးပြီးတော့ပြောပါတကယ်တမ်းကျတော့ဖြစ်သွားတဲ့ဟာတွေကဒေယုစာအဲ့ဒါကကျွန်တော်အိမ်မှာနောက်အောက်တိုဘာကျရင်ကျွန်တော်ဝီထီလာမယ်ဆိုတော့ကျွန်တော်အိမ်မှာအဲ့ဒါတစ်ခုဝယ်ထားတယ်အဲ့ဒီဟာကတန်တုံးသူကျွန်တော်ဒီမှာဟိုဟာလေးတွေရှိတယ်သူတို့တန်ချိုးလေးတွေနဲ့လေဒီဘက်ကအလုံးတစ်လုံးကဒါကို strike လုပ်လဲလို့ရှိရင်ဒိုင်းဆိုဒီဘက်ကကောင်းကဒီဘက်ကိုပြေးသွားတာဟုတ်တယ်ဒါကမလှုပ်ဘူးဟုတ်တယ်နော်ဒီဘက်ကောင်ဒီပြန်လန်ဒိုင်းဆိုဟောဒီကောင်တွေကလေအလဲရဟာတွေငြိမ့်နေတာဟဲဒီအပြင်းနှလုံးမဲတခါ तू ကလှုပ်လိုက် तू ကလှုပ်လိုက်သွားနေတာအဲ့တော့ဝီထီစိတ်အစဉ်အဲ့တိုင်းအဲ့ဒါကိုဘာခေါ်လဲဆိုတော့ဒီဘက်ကဟာဒီဘက်ကိုအားပိတ်လိုက်တယ်ဒါဆိုအဲ့ဒါကိုကျွန်တော်အနန္တရပစ္စည်းလို့ခေါ်တာပထမသမန္တရနာတော့အနန္တရဆိုတာဒါတွေကိုပြောတာလေအဲ့တော့ကုသိုလ်နဲ့ပြောမယ်ဆိုလို့ရှိရင်အာသေဝနာပစ္စည်းဆိုဒီဘက်ကကုသိုလ်လုပ်လို့ရှိရင်နောက်ကုသိုလ်သွားအားပိတ်တယ်နောက်ကုသိုလ်အားပိတ်အဲ့ဒီဟာတွေကအာဒေဝနာပစ္စည်းရောအနန္တရာပစ္စည်းဒီလိုသွားတာအဲဒီလိုပြောနိုင်တဲ့စိတ်ရဲ့အစဉ်ကိုပြောနေတာဒီကဘာမှာဘယ်သူမှမရှိဘူးတမတန်ဗုဒ္ဓဖရာပဲရှိတာဒါကြောင့်ကျွန်တော်ကဖရာဓာတ်ကြီးပြောတော့မင်းတို့ကမသိဘဲနဲ့ဘာလို့ကြုံလဲဆိုတော့ခုနဖရာတက်ပြပြထားခဲ့ပြီဆိုတော့အဲ့ဒါတွေကြည့်ပြီးတော့အခုဓာတ်ကြီးပြောတော့ကျွန်တော်ကြုံတယ်ဒါကြောင့်ကျွန်တော်သင်ယူနေတာလေဒါအဲ့ဒီတော့ကျွန်တော်တို့ကပြောချင်တာကဒီပါစတဏ္ဍဝုဆိုတာကစိတ်ကလေးတခဏတစ်ချိန်ဆိုဥပတိပင်စကုဝိညာဉ်စိတ်ကလည်းတစ်ခုတံပတိစင်းကနှစ်ခုမလို့ခါနှစ်ခါအဲ့ဒါတွေပေါင်းလိုက်လို့ရှင့်အားလုံး16ခုရှိတယ်တဲ့အဲ့ဒီတော့စိတ်တစ်ခုကဒီဝီထိစိတ်အစဉ်တစ်ခုကဘယ်လောက်ကြာလဲဆိုရင်ဟောတစ်ဆက်ကအနေနဲ့ပြောမယ်ဆိုရင်16ဆက်ကလောက်ကြာတယ်လို့ပြောခြင်းပြောတကယ်တမ်းကျတော့ဒီတခဏဆက်ကထဲကိုအများကြီးကိုခါတယ်တိုနေတေးသေးတယ်ညံသေးတယ်အဲ့ဒါကြောင့်ကျွန်တော်တို့ကပြောလို့ကောင်းအောင်လို့ကျွန်တော်ကစိတ်16ချက်တော့စိတ်တခဏကြာတယ်လို့လားကျွန်တော်ကပြောလိုက်တာလေအဲဒီလောက်ကလေးပဲကျွန်တော်ကဝီထိအစဉ်တစ်ခုမှာစိတ်တခဏဘယ်နဲ့ခုရှိလဲ16ခုရှိတယ်အဲ့လောက်ကလေးကိုကျွန်တော်ကမှတ်ထားလိုက်မယ်ဆိုရင်ဒီအစဉ်လောက်ကပကိန်းမှာโอเคပဲနောက်ဝီထိကြတော့မှလာတော့မှာလေဒါလေးကအမီးလေးတွေဆိုတော့နားကရင်သွားပြီဝီထိပိုင်းလဲကြောက်အာစိတ်တခဏဝီထိစိတ်တစ်ခုကစိတ်တခဏ16ချက်ရှိတယ်ဆိုတော့ကိုကတိတ်မထူးဆန်းတော့ကြားဘူးသွားပြီအဲ့တော့ဒါလေးကိုပဲကျွန်တော်ကအဲ့လောက်ကလေးတွေကျွန်တော်ပြောထားတာလေအော်နောက်တစ်ခုကစိတ်တွေဘလို့ဖြစ်တယ်လဲတဲ့စိတ်တွေဖြစ်ပုံအကြံဖြင့်ပေါ့စိတ်တွေဖြစ်တာကဖြစ်တဲ့နည်းကနှစ်နည်းတောင်ရှိပါတယ်တဲ့ကျွန်တော်ဒါလေးအရင်ခဏဖြတ်လိုက်နေရာလေးရပါဘူးဟာလေပုံနေရာလေးကျွန်တော်ပြောပါတယ်အာယုံနဲ့ဓွာရတို့ထိခိုက်မှုကြောင့်ဖြစ်လာတဲ့စိတ်ဒါဝိသိစိတ်ဓွာရီကစိတ်လဲခေါ်တယ်ဟုတ်တာပေါ့အခုဒါကျွန်တော်ပြောတာဝိသိစိတ်တွေဆိုတော့ဒီစကုဒွါရနဲ့ဒီရူပါယုံနဲ့တွေ့တဲ့အခါမှာကျွန်တော်တို့ကစကုဝိညာဉ်စိတ်ဖြစ်လာတခါဖြစ်တဲ့နောက်စိတ်တစ်ခုကအတိတ်ရဲ့ကုသိုလ်အကုသိုလ်ကံတွေကြောင့်ဇဏကကံဆိုဖြစ်စီတဲ့ကံတွေကြောင့်ဘဝကိုမပြတ်လိုက်ရအောင်နဲ့ဆက်လက်ဖြစ်ပေါ်နေတဲ့စိတ်ကတပ်ပဝင်စိတ်ပေါ့ဆိုရတဲ့ဘဝကကျွန်တော်တို့ဘဝမှာစိတ်ကနှမျိုးပဲရှိပြီးခဲ့တဲ့ဒီဘဝလှုပ်လာခဲ့တဲ့ကုသိုလ်အကုသိုလ်ကံတွေကတွန်းပို့ပလိုက်လို့အဲ့ဒါလေးအချိန်နဲ့ဆက်သွားနေတာကိုကျွန်တော်အသက်ရှင်နေတယ်ကျွန်တော်တို့ကအဲ့ဒီဘဝင်စိတ်ကလေးရှိတယ်လို့ခေါ်တာပေါ့အဲ့တော့ကျွန်တော်ဒီမှာဆက်ပြီးတော့မွေးတယ်ဒီမှာကျွန်တော်တို့သေတယ်ဒါအချိန်လေးကိုကျွန်တော်ကပဝတိလို့ခေါ်တယ်အဲ့တော့ကိုကကိုယ့်ရဲ့မိတ်ဆွေတင်ငယ်ချင်း
နိုင်ငံသားတွေကိုပြောလို့ရှိရင်သူတို့နားလည်အောင် duration လို့ပြောမယ်ဒီနေရာလေးကပဋိသင်နေဆိုရင်ကျွန်တော်က development လို့ပြောမယ်ဒီနေရာမှာ disease လို့ပြောမယ်ဒါလေးဟိုနေရာကျွန်တော်ပြောပြီးပြီအဲ့တော့ဒီပဝေတိမတည်ခင်ကာလမှာဖြစ်နေတဲ့စိတ်ကနှမျိုးနှစားပဲရှိပါတယ်တဲ့ပြီးခဲ့တဲ့အတေဘောကကျွန်တော်တို့ကောင်းတာမကောင်းတာလှုပ်လာတဲ့ကုသိုလ်အကုသိုလ်ကံတွေကနေပြီးတွန်းပို့လိုက်တဲ့အချိန်ကြောင့်ကျွန်တော်ဒီလောက်ကာလကြာကြာလေးမှာဖြစ်နေတာတွေကဘဝင်စိတ်အဲ့ဒီဘဝင်စိတ်ဒီပေါ်မှာကျွန်တော်တို့ကပတာရ၅ရုပ်ကနေပြီးတော့ဖြစ်ပေါ်လာတဲ့စိတ်တင်တဲ့ရောပြီးတော့နေလို့စိတ်တွေဖြစ်ပေါ်ကနှမျိုးရှိပါတယ်ဆိုတော့သူကလေကျွန်တော်တို့ပြောထားတာဒီဥစ္စာကိုလည်းကျွန်တော်တို့ဒီမှာပြောထားလေ development duration ဟောဒီမှာပါတယ်အဲ disease အဲ့တော့ပဋိသင်္ဍေစိတ်ဒွါရမီဝိမုတ်ဒါကဒွါရိကစိတ်တွေဒီပဝိနည်းခံပါလေဒွါရိကစိတ် battery ကုန်တော့မယ်ကျွန်တော်ခဏပိတ်ထားလိုက်ပြေးလေ okay ဒါဆို battery ကောင်းနေတယ်မှာဒီ breaker မှာကျွန်တော်ဆက်လိုက်တယ်ဒါခဏပိတ်တယ်တော့ annoy ဖြစ်နေတယ်အဲ့တော့ကျွန်တော်ဒီမှာက development ဆိုတာကဒါပဋိသင်္ဍေစိတ်သူ့ကိုဒွါရဝိမုတ်စိတ်လို့လည်းခေါ်တယ်လေဘာပဲလဲဆိုတော့ဒီပဋိသင်္ဍေယူတဲ့အခါမှာဘာဒွါရမှလည်းမဖြစ်သေးဘူးပဋိသင်္ဍေဆိုဝိပက်စိတ်ကြီးဆိုတော့သူကဒွါရနဲ့ဘာမှမဆက်လို့သူ့ဒွါရဝိမုတ်စိတ်ဒီဘဝဒီအသက်ရှင်နေတဲ့ကာလမှာတော့ဘဝင်စိတ်တွေရှိတယ်အဲ့ဒါဒွါရဝိမုတ်စိတ်ဘဝင်စိတ်တွေပြီးတော့ဒွါရိကစိတ်ဒွါရဝိမုတ်နဲ့ဒွါရိကစိတ်နှစ်ခုရောပြီးတော့ကျွန်တော်အသက်ရှင်နေတဲ့ကာလပတ်လုံးဒီစိတ်တွေဖြစ်နေတယ်ပေါ့ဒါကြောင့်မလို့ကျွန်တော်တရားမှတ်တဲ့အခါကျရင်ဒွါရဝိမုတ်စိတ်တွေကိုမှတ်ရမလို့ဒွါရိကစိတ်တွေပဲပတာဒယုတ်တရားနဲ့ဖြစ်ပေါ်လာတဲ့စိတ်တွေကိုကျွန်တော်တရားရှုလို့ရပါတယ်တဲ့ဒါကကျွန်တော်တည်တဲ့စိတ်ပေါ့အဲ့တော့ကျွန်တော်ညကျွန်တော်ဒါလေးကိုနည်းနည်းဒါလေးပြီးအောင်ကျွန်တော်လွတ်လိုက်မယ်နော်ဘဝင်စိတ်ကနေဝိသိစိတ်ကိုဘယ်လိုပြောင်းသွားတယ်လဲတဲ့ဘုန်းကြီးကလည်းကျွန်တော်ပြောသွားပြီလေတိနာတာအဲ့တော့ဘဝင်စိတ်တစ်ခုကိုကျွန်တော်တို့ဒွါရဒွါရိကစိတ်တစ်ခုကလာပြီးတော့တိုက်လိုက်တဲ့အချိန်လေးကိုအဲ့ဒါအတိတာပုံပင်ပေါ့အဲ့ဒါလေးကိုတိုက်ချင်းသူကဘာမှကျွန်တော်တို့ဝိညာဉ်စိတ်တွေဖြစ်လာတာမဟုတ်အဲ့ဒါလေးစိတ်တစ်ခဏကြော်သွားတယ်ဥပတိပင်လေးခဏကြော်သွားတော့အဲ့ဒါလေးကြော်သွားတယ်ဒီမို့လွန်သွားတယ်ဒီမို့သူအတိတာပုံပင်လွန်ပုံပင်လို့ခေါ်လိုက်နောက်ပြီးတော့မှအဲ့ဒီကနေပြီးတော့ဝိသိစိတ်ကိုပြောင်းရတော့မယ်ဆိုတော့အဲ့ဒီမှာကျွန်တော်ဘဝင်ကုဆလနနဲ့ဘဝင်ကုပိစရာပြောင်းတဲ့စိတ်ကလေးကနှစ်ပိုင်းရှိတယ်ပြောင်းနေတဲ့အချိန်လေးကိုဘဝင်ကုဆလနအဲ့ပြောင်းနေတဲ့စိတ်ကလေးကရက်သွားပြီးတော့မှဝိသိကိုပြောင်းမယ်ဆိုတော့ရက်သွားတဲ့အချိန်လေးကိုဘဝင်ကုပိစရာဒါကျွန်တော်တို့ဟုတ်ဥပိစေတကကံနဲ့တည်တယ်ဆိုတာလေရုပ်တရားဖြတ်ချလိုက်တာကိုဥပိစေတကကံလူတယောက်ကအခုသူ့ဟာသူနေတယ်တရားဘာလန်လန်သွားနေတဲ့ဓာတုခံလို့တည်သွားတယ်ယထာမောက်လို့တည်တယ်လိမ့်မြန်ပြက်ချလို့တည်တယ်အသေးဆိုးနဲ့မသေးတဲ့အချိန်မှာတည်လိုက်တယ်ဆိုရင်ဒါဥပိစေတကကံကချက်ချင်းဖြတ်ချပလိုက်တာအခုသူကအဲ့ဒါကြောင့်မလို့ဒီမှာကျွန်တော်ဝင်ကုပိစေတဆိုရတယ်အဲ့ဒီပဲဝင်ကုချက်ချင်းခါဖြတ်ချပလိုက်တယ်ဒီကနေဆိုဖြတ်ချလိုက်တယ်ကျွန်တော်တို့ကိုဝင်ကုပိစေတာဒါရက်သွားပြီတဲ့ဘဝင်အဲ့ဒီဘဝင်ရက်သွားတော့မှဟိုဘက်ကကျွန်တော်စကုဝိညာဉ်စိတ်လိုဘာလို့ဖြစ်လာမှာပေါ့အဲ့တော့ပရိသန္တိစိတ်ဘဝင်စိတ်ကဘဝင်ကုစတာတွေအထူးတူပဲအဲ့တော့ကျွန်တော်သိထားမှာကဘဝင်စိတ်ဆိုတာဝင်ကုပိစေတာဘဝင်ကိုဖြတ်ချလိုက်တာဟာကိုလည်းပဲဒါဘဝင်စိတ်လိုလည်းခေါ်ပါတယ်တဲ့အဲ့ဒီမှာကျွန်တော်ဥပိ္ပကတန်တိရဏမဟာဥပ္ပစေဒါတွေကခုနလေကျွန်တော်တို့ဒီ16ပါးကိုပြန်ပြီးတော့ကျွန်တော်ပြောတာလေဆိုတော့အဲ့တော့ကျွန်တော်ဒီနေရာလေးမှာခဏနားပြီးတော့ကျွန်တော်တီးဘရိတ်နဲ့တောက်မယ်ဟုတ်ပြီမယ်ပြီးတဲ့ခါကျတော့ဒွါရနေမှာဖြစ်ပေါ်တဲ့စိတ်အဲတီးဘရိတ်ပြီးလို့ရှင်တော့နည်းနည်းလေးစိတ်ညစ်ရမယ်အဲ့မှာနံပါတ်တွေပါလာပြီ哦ဒါပေမဲ့အဲ့ပါလာပြီမလို့အဲ့နံပါတ်တွေမှတ်တဲ့နည်းတွေရှိပါတယ်အဲ့တော့အခုကျွန်တော်ဒီမှာခဏလေးနားလိုက်ကြနော်ဟုတ်